အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖူးလျှို့ဝှက်စမ်းကျအတန်ထွက်ဇာလံကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့စာရေးဆရာကြီးများတန်တင့်ရေးသားခဲ့တဲ့ Sherlock Holmes နဲ့သွေးဆုပ်ဖုတ်ကောင်းလို့အမည်ရတဲ့လျှို့ဝှက်စမ်းကျပရာလောကစုံထောက်ဇာလံလေးကိုတင်ဆက်ပေးသွားမှာဖြစ်ပါ रे ခင်ဗျဟုတ်ကဲ့ဇာလံလေးကိုစတင်လိုက်ရအောင်เนาะရှာလော့ဟုံးကနောက်ဆုံးစာဝေချိန်မှာရောက်လာတဲ့စာတစ်စောင်ကိုတေးချစွာဖတ်လျက်ရှိပါ रे ရဲချင်းအမျိုးမျိုးတွေကအတန်ညင်းညင်းထွက်ယုံရဲချင်းလဲမကဥကောင်ပခုံလှုပ်အောင်ရဲချင်းလဲမကြတဲ့ရဲချင်းမျိုးနဲ့သူကခက်ခက်ခက်ရဲလိုက်ပြီးစာရွက်ကိုကျွန်ုပ်ထံသို့လှမ်းပြီးပစ်ပေးပါ रे အလွန်ခက်ဆန္ဒနဲ့အလွန်ရှေးကြတာအလွန်လက်တွေ့ကြတာနဲ့အလွန်စိတ်ကူးရင်တာတွေပေါင်းဆက်ရောထွေးနေတဲ့ကိစ္စတစ်ခုပဲခင်ဗျားဘာပြောမလဲရော့ဖတ်ကြည့်စမ်းစာကတော့အောက်ပါအတိုင်းဖြစ်ပါတယ်အမှတ်46 Old Jewry November 19ရက်ကိစ္စသွေးဆုပ်ပုတ်ကောင်များကိစ္စကျွန်တော်အများကြီးဖောက်တယ်များဖြစ်တော့လန်ဒန်မြို့မင်းဆင်းလမ်းရှိလက်ဖက်ချောက်ပွဲစားများဖြစ်တဲ့ Ferguson နဲ့ Muir Head တို့ကသွေးဆုပ်ဖုတ်ကောင်များနဲ့ပတ်သက်၍အထက်နေ့ဆွဲပါစာဖြင့်ကျွန်တော်များထံစာရေးစုံစမ်းထားပါသည်ကျွန်တော်များကုမ္ပဏီမှစက်ပစ္စည်းကိရိယာများကိုရောင်းဝယ်သည့်ကုမ္ပဏီတစ်ခုသာဖြစ်သည့်အတွက်အဆိုပါကိစ္စမှာကျွန်တော်များနေပယ်တွင်အကျုံးဝင်ခြင်းမရှိပါထို့ကြောင့်ရင်းပြဿနာနှင့်ပတ်သက်ပြီးလူကြီးမင်းထံသွားရောက်တွေ့ဆုံတင်ပြရန်အတွက်မစ္စတာ Ferguson အားအကြံပေးခဲ့ပါသည်မာတီတာဘရီအမှုတွင်လူကြီးမင်းအောင်မြင်စွာဆောင်ရွက်ပေးခဲ့သည်ကိုကျွန်ုပ်တို့မမေ့နိုင်သေးပါသစ္စာရှိစွာဖြင့်မော်ရီဆန်ရှာလော့ဟုံးကအောင်မြင်သတိရတဲ့လေတံမျိုးနဲ့အိုက်ဆေးဝတ်ဆန်ကြီးမက်ဒီတာဗရစ်ဆိုတာကောင်မလေးတယောက်ရဲ့နာမည်တော့မဟုတ်ဘူးဗျဆူမတရာကျွန်းကလူဆိုးတယောက်ရဲ့အမှုနဲ့ပတ်သက်နေတဲ့သင်္ဘောတစ်စင်းပေါ့ဒီအဖြစ်အပျက်ကိုလူတွေကောင်းကောင်းမသိကြသေးဘူးဒါပေမဲ့အဲ့ဒါဒီအသာထားပါတော့လीသွေးဆုပ်ဖုတ်ကောင်းဆိုတော့ကျုပ်တို့လေဒီသွေးဆုပ်ဖုတ်ကောင်တွေအကြောင်းဆိုလို့ဘာမှမသိရပါလားသွေးဆုပ်ဖုတ်ကောင်တွေရဲ့ကိစ္စကကျုပ်တို့နေပင်မှာရောအကျုံးဝင်လို့လားဗျအိမ်မှာငုံငူကြီးထိုင်နေရတာထက်စာရင်လှုပ်လှုပ်ရှားရှားတော့လှုပ်ချင်တယ်ဒါပေမဲ့လေခက်တာကကျုပ်တို့ကန်ရမယ့်အခုကိစ္စက green ရဲ့နတ်သမီးပုံမြင်နေရဟာမျိုးတွေဖြစ်နေတယ်ဗျအဲ့တော့ခမည်းပေးရညှုံးစာအုပ်ကိုလှမ်းယူပြီးအင်္ဂလိပ်အခရာ V ကိုကြည့်ကြည့်စမ်းပါဗျာကျွန်ုပ်လည်းနောက်ကိုပြန်လှည့်ပြီးရှာလော့ဟုံးပြောတဲ့အညွှန်းစာအုပ်ကြီးကိုလှမ်းယူလိုက်ပါတယ်ရှာလော့ဟုံးကအညွှန်းစာအုပ်ကြီးကိုပေါင်ပေါ်မှာတင်လိုက်ပြီးတော့တသက်တာမှာတွေ့ကြုံခဲ့ရတာကိုစူးစောင်းတူမိထားရာအမှုဟောင်းမှတ်တမ်းများကိုတရူတရကြည့်ရှုလျက်ရှိပါတယ်"ဂလိုရီယာစကော့သင်္ဘောရဲ့ခရီးကြံ"နဲ့ဒီအကြောင်းကတော့သိမနေဘူးဗျဒီအမှုနဲ့ပတ်သက်လို့ခင်ဗျားမှတ်တမ်းတင်ခဲ့တာကိုကြုံမှတ်မိသေးတယ်ဒါပေမဲ့လည်းရလက်ကတော့သိမကောင်းဘူးသူတို့ခင်ဗျားကိုဒီမှတ်တမ်းအတွက်ဂုံမပြုတ်ခဲ့မိဘူးဗျနောက်တမှုကလူလိန်ဗီတာရဲ့အမှုနောက်တမှုကအစိတ်ပြင်းသောအိမ်မြောင်ရဲ့အမှုအဲ့ဒီအမှုကတော့တော်တော်လေးစိတ်ဝင်စားစရာကောင်းပါရဲ့နောက်တစ်ခုကတော့ဆက်ကတ်မဲဗီတိုရီယာရဲ့အမှုနောက်တမှုကဗန်ဒါဗက်နဲ့ယက်ကမစ်ဂိုင်းနောက်တမှုကဘူမွေပွေးနောက်တမှုကလက်သမားဖီဂါအမှုကောင်းတွေကလည်းများပါကလားဗျဒီလောက်ကောင်းတဲ့အညွှန်းမျိုးသိတွေ့ဖို့မလွယ်လှဘူးဟောဒီမှာဗျဟန်ဂေရီပြည်ကသွေးဆုပ်ဖုတ်ကောင်အယူအဆတဲ့ထရန်ဆယ်ဗေးနီးယားပြည်နယ်ကသွေးဆုပ်ဖုတ်ကောင်များတယ်ဗျတွေ့ပြီရှာလော့ဟုံးကစာရွက်တွေကိုတစ်ဖြက်ဖြက်လှမ်းပြီးစိတ်ပါလက်ပါလှမ်းလျောကြည့်ရှုလျက်ရှိပြီးတဲ့နောက်မှာခဏအကြာမှာစာအုပ်ထူထူကြီးကိုစိတ်ပြက်လက်ပြက်နဲ့ဘုံငနယ်ပစ်ချလိုက်ပါတယ်အလကားဟာဒီပါဗျသွေးဆုပ်ဖုတ်ကောင်ဆိုတာတင်းကြိုင်းတွေကအလောင်းတွေကညံ့ညားထပြီးသူများသွေးကိုလိုက်ဆုပ်နေတာတဲ့ကြံကြီးစီရဗျာပြောတဲ့လူကပြောပြီးယုံတဲ့လူကလည်းယုံပါပြီရဲ့ဒီအခါမှာကျွန်ုပ်ကအမေမယုံမရှိနဲ့ဆရာကြီးရဲ့သွေးဆုပ်ဖုတ်ကောင်ဆိုတိုင်းတင်းကြိုင်တဲ့ကလူသေးကောင်ကိုပြောတာမဟုတ်ဘူးဗျာအသက်ရှင်နေတဲ့လူတယောက်မှလည်းအဲ့ဒီသွေးဆုပ်ဖုတ်ကောင်များလိုပဲလူတွေရဲ့သွေးတွေကိုကိုက်ဆုပ်တတ်တဲ့အချင်းမျိုးရှိကြတဲ့တချို့လူအိုကြီးတွေဆိုရင်နုပြိုလန်းဆန်းမှုကိုရအောင်ကလေးတွေရဲ့သွေးကိုတောင်လိုက်ပြီးတော့ဆုပ်ယူတတ်ကြတယ်လို့ကျွန်တော်ဖတ်ဖူးတယ်ဟုတ်ပါပြီလေခင်ဗျားပြောတာပုံမြင်လို့ရေးခဲ့တဲ့ဟာဒီထဲမှာမဟုတ်လားဒီလောက်ကတော့ကျုပ်လည်းဖတ်ဖူးပါတယ်ဝက်ဆိုင်ရဲ့အခုဟာကတော့ပုံမြင်မဟုတ်ဘူးလေကျွန်တော်တို့တကယ်လိုက်ပြီးစုံစမ်းရမယ့်ကိစ္စဒ
ီတော့သူတို့လာပြောတိုင်းကျွန်တော်တို့ကအရေးတကြီးထားပြီးလိုက်ဆောင်ခိုင်းရမှာလေလားခုမော်ရီဆန်နဲ့ဒေါ့ကုမ္ပဏီကလည်းဘာမှမလုပ်တတ်ဘူးဒီတော့သူ့စီကိုဘယ်တစီတရေမှလည်းအလုလာရှောက်မှာမဟုတ်ဘူးကြည့်ရတာတော့ဖာဂူဆန်ဆိုတဲ့လူဟာကြောက်ကြောက်နဲ့ဟိုပြောဒီပြောတွေရှောက်ပြောနေပြီထင်တယ်သူ့စကားကိုအတီးယူဖို့ကလည်းခက်ခက်ခက်ခုစားရတဲ့သူ့စီကပဲဖြစ်မယ်ထင်တယ်ဗျာသူ့စီကဆိုရင်တော့ကျုပ်တို့ဖို့အလင်းအောင်ရစရာအချက်ကလေးနှစ်ချက်လောက်တော့မြင်ရလိမ့်မယ်ထင်ပါတယ်ပထမစာကိုဖတ်လျက်ရှိစဉ်သတိမေ့ပြီးစပွဲပေါ်မှာပြစ်ထားတဲ့အခြားသောဒုတိယစာတစ်စောင်ကိုရှာလော့ဟုန်းလှမ်းယူလိုက်ပါတယ်ပြီးတော့ရှာလော့ဟုန်းကဒုစာကိုဖတ်ခါစားမှာခက်ပြင်းမြုပ်နဲ့ဖတ်လျက်ရှိပေမဲ့လည်းအတန်ကြာတဲ့အခါမှာတော့ထိုအပြုံးဟာတဖြည်းဖြည်းပျောက်ွယ်ပြီး၎င်းရဲ့မျက်နှာပေါ်မှာအလွန်အမင်းစိတ်ဝင်စားတဲ့ဟန်တို့အထင်းသားပေါ်လာခဲ့ပါတယ်စာကိုဖတ်ပြီးတဲ့အခါတော့ရှာလော့ဟုန်းကစကားမပြောနိုင်ပဲအတန်ကြာအမျှတိတ်ဆိတ်စွာတွေးတော်စဉ်းစားလျက်ရှိနေပါ रे နောက်ဆုံးမှာရှာလော့ခုံလည်းတွေးတော်နေရာကဖြုတ်ခနဲထရက်ပြီးချီစ်မင်းဆန်အိလင်ဗာလီတဲ့လင်ဗာလီဆိုတာဘယ်မှာလဲခင်ဗျားသိလားအိုက်စီဆက်ဆက်နေတဲ့မှာဗျဟော်ရှန်ရဲ့တောင်ဘက်နားမှာရှိတယ်တိတ်မွေးဘူးမဟုတ်လားချီစ်မင်းကရောဗျအိုက်စီဟုံအဲ့ဒီနားတစ်ဝိုက်ကိုကျွန်တော်ကောင်းကောင်းကြွမ်းပါတယ်ဗျအဲ့ဒီနားတစ်ဝိုက်ကအိမ်ကြီးတွေဟာရှေးအိမ်ကြီးတွေအင်ကြီးတွေရဲ့နာမည်ကိုလည်းရှေးတုန်းကစောက်ခဲ့တဲ့လူတွေရဲ့နာမည်ကိုပဲအစွဲပြုပြီးခေါ်ထားတာတချို့အင်ကြီးတွေကနာမည်က Oddley တဲ့ Lavey တဲ့ Caridan တဲ့လူတွေကတော့မရှိတော့ပါဘူးဒီလောက်ဆိုမေ့လောက်ရောပေါ့ဒါပေမဲ့နာမည်တွေကတော့အင်ကြီးတွေနဲ့အတူကြံရစ်ခဲ့တယ်ဗျာ။ဩဟုတ်လား Sherlock Holmes ကတော့သူ့ရဲ့ထုံးစံအတိုင်းပဲအေးဆက်ဆက်နဲ့ပြောပါတယ်။ Sherlock Holmes ကအလွန်မာနကြီးပြီးသူ့ဖတ်တဲ့သူတယောက်ဖြစ်တော့ရသမျှဗဟုသုတအတိတ်တွေကိုသူ့အုံနောက်ထဲမှာသူမိသိမ်းစီလိုက်တဲ့အချိန်ထိုဗဟုသုတဖြန့်ချီသူကိုမူအတိမတ်ပြုခဲလာပါတယ်အဲဒီလိုဆိုရင်တော့ကျုပ်တို့မသွားခင်မှာချီစမင်းနဲ့လင်ဗာလီအိမ်ကြီးအချောင်းကိုကောင်းကောင်းသိသွားဖို့လိုမယ်ဗျကျုပ်ထင်ထားတဲ့အတိုင်းပဲဒီနောက်စာတစ်စောင်ကဖာဂူဆန်စီကလာတဲ့စာသူကခင်ဗျားနဲ့လည်းသိတယ်လို့စာထဲမှာရေးထားတယ်ဝတ်ဆန်ဘလို့ကျွန်တော်နဲ့သိတယ်ဟုတ်လားအင်းလေဟောဒီမှာဖတ်ကြည့်ရှာလော့ဟုန်းကစာကိုကျွန်တော်ထံလှမ်းပေးပါတယ်။စာအိမ်မှာအထက်၌ပေါ်ပြခဲ့တဲ့လိပ်စာကိုခေါင်းစဉ်တက်ထားပါတယ်။ချစ်လာစွာသောမစ္စတာဟုန်းခင်ဗျာ။ကျွန်တော်အားကျွန်တော်ဤရှိနေများကတိုက်တွန်းသည့်အတွက်ဤစာကိုရေးလိုက်ရခြင်းဖြစ်ပါသည်။တို့ရရင်ပြဿနာမှာအလွန်နူးညံ့သိမ်မွေ့လှသည့်အတွက်ဆွေးနွေးရန်ပင်ခက်ခဲလှပါသည်။ကိစ္စမှာကျွန်တော်မိတ်ဆွေတယောက်ဤကိစ္စဖြစ်ပါသည်။ကျွန်တော်မိတ်ဆွေမှာလွန်ခဲ့သော၅နှစ်လောက်ကပီရူးအမျိုးသမီးတယောက်နဲ့လက်ထပ်ခဲ့ပါသည်။သူအမျိုးသမီးမှာနိုက်ထရိတ်တန်များအယောင်းဝယ်လုပ်ရမှတီကျွမ်းခဲ့ရသည့်ပီရူးကုံတဲတူဦးသမီးဖြစ်ပါသည်အမျိုးသမီးမှာအတော်ချောမောလှပသည့်အမျိုးသမီးတူဦးဖြစ်ပါသည်တို့ရရင်တဘာဝတလိခြားနာခြင်းလူမျိုးခြားနာခြင်းကြောင့်လင်းနဲ့မရမှအမြဲတမ်းလိုလိုဝါသနာချင်းကွဲစိတ်ထားချင်းကွဲလျက်ရှိကြပါသည်ဤတိုင်းသာဆက်လက်နေထိုင်သွားကြလင်ကျွန်တော်မိတ်ဆွေသည်ဇနီးပေါ်တွင်တနေ့တခြားအချစ်ရော့သည့်ထက်ရောပါသွားကလက်ထပ်ခဲ့မိခြင်းအတွက်နောင်တကြီးစွာရတော်မူတာဖြစ်ပါသည်တို့ပြင်အမျိုးသမီးအချင်းစရိုက်အချို့တို့ကိုလည်းသူလုံးဝနားမလည်နိုင်အောင်ဖြစ်လျက်ရှိပါသည်အမျိုးသမီးဟာယောက်ျားကိုချစ်မြတ်နိုးယုံများမကတစ္ဆာရှိသောအမျိုးသမီးတစ်ယောက်ဖြစ်နေပြန်သည့်အခါတွင်ယခုကဲ့သို့ကိုမိမ၏စိတ်ဓာတ်ကိုနားမလည်နိုင်အောင်ဖြစ်ရခြင်းအတွက်လည်းစိတ်မကောင်းခြင်းကြီးစွာဖြစ်နေရပြန်ပါသည်ထိုအချက်နှင့်ပတ်သက်၍မူဤမျှလောက်သာကျွန်တော်ပြောလိုပါသည်တွေ့သည့်အခါတွင်ပို၍ပြည့်စုံစုံလင်စွာပြောပါအောင်မည်အမှန်အားဖြင့်ဤစာမှာအခြေအနေကိုမိတ်ဆွေကြီးသိတာယုံအကြမ်းပြင်းဖော်ပြခြင်းသာဖြစ်ပါသည်။ယခုကိစ္စကိုမိတ်ဆွေကြီးစိတ်ဝင်စားခြင်းရှိမရှိဆိုတာလည်းသိလိုပါသည်။အမျိုးသမီးမှာပင်ကိုအားဖြင့်အလွန်နူးညံ့သိမ်မွေ့၍ချစ်စရာကောင်းသောအမျိုးသမီးတစ်ယောက်ဖြစ်သည့်တိုင်ယခုတလောတွင်သူ့ပင်ကိုဇိရိုက်နှင့်မတူထူးခြားသည့်အပြုမူကိုပြဆပြုလာပါသည်။ကျွန်တော်မိတ်ဆွေမှာအိမ်တော်ကြီးရှိသူဖြစ်ရာပထမအိမ်တော်ဖြင့်သားတစ်ယောက်ရခဲ့ပါသည်။သူ့သားမှာယခုအချိန်တွင်အသက်15နှစ်ခန့်ရှိပြီးအလွန်ချစ်ခင်နှစ်လိုပဲကောင်းသည့်သူငယ်လေးတစ်ယောက်ဖြစ်ပါသည်တို့ရရင်ငငယ်ကယထာပေါ်မှလိမ့်ကြဘူးသဖြင့်ဒဏ်ရာအကြီးကျယ်ရဘူးပါသည်တို့မျိုးသမီးသည်တို့ငယ်လေးကိုအကြောင်းမရှိဘဲရရဆက်ဆက်ရိုက်နှက်နေသည်ကိုနှစ်ကြိမ်တိုင်ပတ်ပင်းတွေ့ခဲ့ဘူးပါသည်တစ်ကြိမ်တွင်မူငယ်ကလေးကိုဒုဖြင့်ရိုက်သည့်အတွက်ဘဲဘက်လက်မောင်းတွင်ဒဏ်ရာအကြီးကျယ်ရခဲ့ပါသည်တို့ရရင်ဤကိစ္စမှာသူ့ရင်သွေးစစ်စစ်တစ်နှစ်သားကလေးကိုသူပြုမှုပုံနှင့်နှိုင်းစာသောအသေးဖွဲကလေးတစ်ခုမျှသာဖြစ်နေပြန်ပါသည်လွန်ခဲ့သည့်တစ်လလောက်တုန်းကကလေးထင်းအမျိုးသမီးကကလေးကိုထားပြီးအပြင်သို့ခိတ္တထွက်လာစဉ်အလံတကြားကလေးအောင်ကိုတန်ကြားရတော့ကလေးထင်းလည်းအခန်းထဲကိုပြေးဝင်လာပါသည်
အခန်းထဲကိုရောက်သည့်အခါတွင်ကလေးအမိအမျိုးသမီးသည်ကလေးအနီးမှရပ်ပြီးကလေးရဲ့လက်ဘင်းကိုကိုက်နေသည်ကိုတွေ့မြင်ရပါသည်ကိုက်ရမှသွေးများပန်းထွက်လာပါသည်ကလေးတင်းကထိတ်လန့်ပြီးကလေးအဖေကိုသွားပြောမိပြုတဲ့အခါအမျိုးသမီးကသွားရောက်မပြောရန်တောင်းပန်ပြီးနှုတ်ပိတ်ခအနေနဲ့လဲငွေ9ပေါင်ပေးပါသည်သို့ဖြင့်ထိုကိစ္စမှာပြီးပြီးပြပြောက်ဖြစ်နေခဲ့ပြန်ပါသည်တို့ရရင်ကလေးထင်းအဖို့မှာတော့ထိုကိစ္စကိုမေ့ပြောင်ရင်မရအောင်ဖြစ်လျက်ရှိနေပါသည်ထိုအချိန်မှစ၍ကလေးကိုအထူးသတိထားထိမ့်သိမ်းပြီးကလေးအမေကိုလည်းစောင့်ကြည့်နေခဲ့ပါသည်ကလေးတင်းကအမေကိုစောင့်ကြည့်နေတဲ့ကဲ့သို့ပဲအမေကလည်းကလေးတင်းကိုစောင့်ကြည့်နေပုံရပါသည်အဘဲကြောင့်ဆိုတော့ကလေးအနီးတွင်ကလေးထင်းလစ်သွားသည်နှင့်ကလေးအမေသည်ချက်ချင်းရောက်လာတတ်တဲ့အတွက်ကြောင့်ဖြစ်ပါသည်ကလေးတင်းကကလေးကိုနှင်းညာမပြတ်စောင့်ကြည့်နေတဲ့ကဲ့သို့ပဲကလေးအမေကလည်းတိုးငယ်ကိုဝန်းပူလီချောင်းတဲ့ကဲ့သို့ကလေးငယ်ကိုချောင်းလျက်ရှိနေပါသည်မိတ်ဆွေကြီးသည်ဤစာကိုဖတ်၍တန်တရာဖြစ်ကောင်းဖြစ်ပါလိမ့်မည်တို့ရရင်ကျွန်တော်ရေးနေသည်တို့မှာအမှန်တကယ်များပင်ဖြစ်ပါသည်ကလေးတယောက်၏အသက်နှင့်လူတယောက်၏စဉ်စားဉာဏ်သည်ဤအချက်ပေါ်တွင်မူတည်နေပါသည်ထို့ကြောင့်ကျွန်တော်ပြောသည့်အချက်လက်များကိုအလေးနက်ထားစီလိုပါသည်နောက်ဆုံးတွင်တော့ထိုကိစ္စကိုယောက်ျားကိုယ်တိုင်သိသွားပါသည်ကလေးတိမ်မှာထိမ့်သိမ့်လှုပ်ဝက်ခြင်းကမတတ်နိုင်တော့သည့်အတွက်ထိုကိစ္စကိုအမျိုးသမီး၏ယောက်ျားဖြစ်သူအားဖွင့်ပြောလိုက်ပါသည်ယခုကျွန်တော်ပြောသည့်အကြောင်းကိုဆုံတောင်ကြီးမယုံကြည်နိုင်ဖြစ်တဲ့ကဲ့သို့သူ့ယောက်ျားသည်လည်းထိုအချက်ကိုမယုံနိုင်အောင်ဖြစ်နေပါသည်သူ့မိန်းမသည်လင်ကိုချစ်မြတ်လိုသောမိန်းမတစ်ယောက်ဖြစ်ပြီးလင်မသားကိုရိုက်နှက်ဖူးသည်ကလွဲလို့မိခင်ကောင်းတစ်ယောက်လည်းဖြစ်ပါသည်ယခုသူ့သားအရင်ခေါက်ခေါက်ကိုအဘဲကြောင့်ဤသူပြုမှုနေသည်ကိုစဉ်းစား၍မရအောင်ဖြစ်လျက်ရှိပါသည်သူ့ရတွင်ဟန်ကိုဘိုးဆိုသည့်စကားအတိုင်းအမျိုးသမီးဟာတခါတရံတွင်စိတ်ဖောက်ပြန်တတ်ကြောင်းထိုအကြောင်းကိုမိသူမှမပြောစေလိုကြောင်းပြောခြင်းအပြင်မိမိဤဇနီးကိုတိတ်ခါပြက်စေကြောင်းနောက်ဤသူပြောလျင်တီးခံမိမဟုတ်ကြောင်းဖြင့်ယောက်ျားဖြစ်သူကကလေးတင်းကိုပြောလိုက်ပါသည်ထိုသို့ပြောဆိုနေကြစဉ်မှာပဲအလံတကြားနာကျင်ပြင်းပြစွာအော်ငိုလိုက်တဲ့ကလေးငယ်ဤအတန်ကိုကြားလိုက်ကြရပါတယ်ဒါဖြင့်သူတို့နှစ်ယောက်စလုံးကလေးတင်းအခန်းစီကိုပြေးလာခဲ့ကြပြီးအခန်းသို့ရောက်၍အမျိုးသမီးကကလေးကလေးဘေးမှာထားရနေသည်ကိုတွေ့ရပြီးကလေး၏လက်ဘင်းနှင့်အဖို့များပေါ်မှာသွေးများဆုံးပင်နေသည်ကိုမြင်ရသည့်အခါမှာယောက်ျားလူသူအနေဖြင့်မိတို့ခံစားရမည်ကိုစုံတော်ကြီးတွေးကြည့်လျင်သိနိုင်ပါသည်ယောက်ျားလူသူကအထိတ်တလန့်ဖြင့်သူ့မိမမျက်နှာကိုအလင်းရောင်ထဲတွင်ဆွဲယူကြည့်လိုက်တော့ပါးစပ်တွင်သွေးများပေးချန်နေသည်ကိုအတိုင်းသာတွေ့ရပါသည်ယခုမှကလေး၏သွေးတို့ကိုဆုပ်ယူနေသူမှာကလေးအမိကိုယ်တိုင်ပင်ဖြစ်ကြောင်းတန်တရားဖြစ်စရာမလိုတော့ပါဤဒီမှာဆုံတော့ကြီးကိုတင်ပြလိုသည့်ကိစ္စပဲဖြစ်ပါသည်ယခုချိန်တွင်အမျိုးသမီးကိုအခန်းထဲမှလောင်ပိတ်ထားပြီးအဘဲကြောင့်ယခုကဲ့သို့လှုပ်သည်ကိုလည်းမသိရပဲဖြစ်နေရပါသည်ယောက်ျားမှအယူကြီးတစ်ပိုင်းဖြစ်လျက်တွေးဆုပ်ဖုတ်ကောင်များရှိသည်ဟု၎င်းအချို့လူများသည်လည်းဖုတ်ကောင်များကဲ့သို့တွေးဆုပ်ကြသည်ဟုစာထဲတွင်တွေ့ဘူးတော်လဲသူရောကျွန်တော်ရောထိုထက်ပို၍မသိကြပါထိုအဖြစ်ပြက်မျိုးတွေးဆုပ်ဖုတ်ကောင်ဆိုသည့်အရာမျိုးသည်နိုင်ငံခြားတွင်သာရှိသည်ဟုကျွန်တော်တို့ထင်ခဲ့ကြပါသည်ယခုမူအင်္ဂလန်ပြည်ကျွန်တော်နေထိုင်လျက်ရှိတဲ့ဆက်ဆက်နယ်မှာတွေ့နေရပါပြီအကြောင်းအရအသေးစိတ်ကိုမူဆုံတောင်ကြီးရောက်လာသည့်အခါတွင်ဆွေးနွေးပါအောင်မည်ဒါကြောင့်မို့မနေ့ဖြန်မနေ့မှာကျွန်တော်တို့စီကိုဆက်ဆက်လာပြင်အောင်လာစီခြင်းပါသည်ဆုံတောင်ကြီးရဲ့ညံစွမ်းကိုစွမ်းတို့ကိုအသုံးချပြီးဒုက္ခရောက်နေသူတူအူကိုကူညီလိုက်မယ်ဟုကျွန်တော်မျှော်လင့်မိပါသည်အကယ်၍လာမယ်ဆိုပါကဖာဂူဆန်ချီစပင်းလင်ဗာလီတို့ကျေးနန်းရိုက်ကြစီလိုပါသည်မနေ့ဖြန်မနေ့ဆယ်နာရီတွင်ဘေကာလန်ရှိတိုက်ခန်းသို့လာ၍ကျွန်တော်ခေါ်ပါမည်တစ္ဆာရှိစွာဖြင့်ရောဘတ်ဖာဂူဆန်နောက်ဆက်တွဲစုံတော်ကြီး၏မိတ်ဆွေကြီးဒေါက်တာဝတ်ဆန်မှဘလက်ဟီအသင်းမှနေ၍ရက်ဘီဘောလုံးကစားဘူးသည်ဟုကျွန်တော်ထင်ပါသည်ထိုစဉ်ကကျွန်တော်မှရစ်မွန်အသင်းမှကစားခဲ့ပူပါသည်ပုဂ္ဂိုလ်ရေးအရာတည်ကျွမ်းမှုဆို၍ဤမျှလောက်သာကျွန်တော်ပြောနိုင်ပါသည်စာကိုဖတ်ပြီးတော့ကျွန်ုပ်လည်းစာရွက်ကိုချထားလိုက်ရင်ဟုတ်ပြီပြုဘော့ဖာဂူဆန်ရဲ့ရစ်မွန်အသင်းကနောက်တန်းလူတွေထဲမှာတော့အကောင်းဆုံးလူတစ်ယောက်ပြသဘောလေးကောင်းတယ်မိတ်ဆွေတငယ်ချင်းဆိုရင်လည်းအလွန်ကူညီတတ်တဲ့လူရှာလုံဟုံကကျွန်ုပ်ကိုခန်းငင်းငင်းလှမ်းကြည့်လိုက်ပြီးတော့ခေါင်းကိုရမ်းလျက်ရှိပါတယ်တခါတလေကျတော့ခင်ဗျားကိုအကဲခတ်ရတာတော်တော်ခက်ပါလားဝတ်ဆန်ကျုပ်နားမလည်နိုင်တာဒီအများကြီးပဲကဲဒီတော့ခင်ဗျားလည်းမိတ်ဆွေကောင်းပြီးသွားစွာပဲဂျင်းနန်းကလေးတစ်စောင်လောက်ကောက်ရိုက်လိုက်ဗျာမိတ်ဆွေကြီးရဲ့အမှုကိုဝမ်းမြောက်ဝမ်းသာဖြင့်လိုက်ပါဆောင်ရွက်ပေးပါမည်လို့အကြောင်းပြန်လိုက်။မိတ်ဆွေကြီးရဲ့အမှုဟုတ်လား။အိုးကျုပ်တို့ကိုလူနုံလူအားတွေလို့အထင်မခံနိုင်ပါဘူး။ဒီအမှုကသူ့အမှုလေတခြားလူရဲ့အမှုမဟုတ်ဘူး။ဂျေးနန်းသာရိုက်လိုက်ပြီးတော့
ကျန်တာတော့မလက်ဖြံမနဲ့ဒီစောင့်ရအောင်ပါဗောနောက်တနေ့မနဲ့10နာရီတိတိအချိန်မှာကျွန်ုပ်တို့ရဲ့အခန်းသူဖာဂူဆန်ရောက်လာပါတယ်အရက်ရှိရှိကိုလုံးကြစ်ကြစ်အယိုးအစစ်ကြီးကြီးနဲ့တစ်ဖက်အသင်းနောက်တန်းများကိုထိုးဖောက်၍လှေခနဲ့လှေခနဲ့ပြေးတတ်တဲ့ဖာဂူဆန်ကိုသာကျွန်ုပ်မျက်စိထဲမှာမြင်ယောင်လျက်ရှိပါတယ်အထုတ်အထိတ်ကိုရောက်ခဲ့စဉ်ကကိုတိခဲ့ဘူးတဲ့နာမည်ကျော်အားကစားသမားကောင်းတဦးကိုပိန်ချုံချိနေလျက်ရှိတဲ့အခြေအနေမျိုးနဲ့မြင်ရခြင်းလောက်ဝမ်းနည်းစရာကောင်းတဲ့အဖြစ်မျိုးလောကမှာရှိတော်မူမထင်မီယခုတွေ့ရတဲ့အခါ၌တော့ဖာဂူဆန်ရဲ့ကြီးမားတုတ်ခိုင်တဲ့ခန္ဓာကိုယ်ကြီးဟာပြားချက်ပိန်ချုံလျက်ရှိပြီးဖြူလျော်တဲ့သူ့စပင်တွေဟာကျွတ်တူကျဲသေးမျှသာကျန်ပါတယ်ပခုံးတို့ကလည်းကိုင်းညွတ်လို့နေပါပြီသူ့စိတ်ထဲမှာကျွန်ုပ်ကိုကြည့်၍အလားတူခံစားချက်မျိုးပေါ်မပေါ်ဘူးတော့ကျွန်ုပ်လည်းမသိပေကျွန်ုပ်ကိုမြင်သည့်အခါမှာဖာဂူဆန်လည်းယခုတိုင်ကြံရှိနေသေးတဲ့ပင်ကိုအတန်အော့အော့နဲ့Hello Watson ခင်ဗျားတော်တော်ကြာသွားပါလားပန်းချန်တောင်ပွဲတုန်းကကျိုးတန်းကိုကြော်ပြီးခင်ဗျားကိုလူအုပ်ကြီးတဲ့ကိုကျုပ်ပစ်ခဲ့တယ်လေမှတ်မိသေးလားအဲ့ဒီတုန်းကလည်းတော့မတူတော့ဘူးဗျကျုပ်လည်းတော်တော်လေးကြာသွားမှာပဲဒါပေမဲ့ခုတရက်နှစ်ရက်အတွင်းပူဆိုးသွားတယ်ထင်တာပဲဗျာစုံနောက်ကြီးစုံနောက်ကြီးရိုက်လိုက်တဲ့ဂျီနန်းကိုကြည့်လိုက်ရင်ကျွန်တော်သိပါပြီသူများကိစ္စကိုဆောင်ရွက်ပေးနေတဲ့အောင်ဟန်ဆောင်နေလို့လေမထူးတော့ပါဘူးဟုတ်ပါတယ်စာထဲမှာရေးထားတယ်ကျွန်တော်မိတ်ဆွေဆိုတာတခြားသူမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်ရဲ့ဖြစ်စဉ်တွေပါပဲအင်းမော်လေးတိုက်ရိုက်ဆက်သွဲတော့ပူပြီးအလုပ်လုပ်လို့လွယ်သွားတာပေါ့ဗျာဟုတ်ပါတယ်ဗျာဒါပေမဲ့ကိုကကာကွယ်စောင့်ရှောက်ရမယ်ကို့မယားအကြောင်းကိုဒီလိုပြောတယ်ဆိုတော့ကြွားကြတယ်မဟုတ်လားကျွန်တော်အနေနဲ့ဘယ်နဲ့လုပ်မလဲဒီအကြောင်းကိုပလိတ်သွားတိုင်လို့ရောကောင်းမလားဒါပေမဲ့ခလေးတွေကိုဒီတန်းပြစ်ထားလို့လည်းမဖြစ်ဘူးဗျာအခုလိုဖြစ်လာတာဟာဘာလို့လဲမစ္စတာဟုံးယူတာလားဒါမှမဟုတ်သွေးသားကြောင့်ဖြစ်သွားတာလားဆုံးတော့ကြီးရောဒီလိုအဖြစ်ပြက်မျိုးကြုံဘူးလားဗျဆုံးတော့ကြီးကျွန်တော်အကြံလေးပါလေးပေးစမ်းပါဦးကျွန်တော်ကတော့ဘာလုပ်လို့ဘာကန်ရမယ်ဆိုတာမသိအောင်ကိုဖြစ်နေပြီဟုတ်ပါတယ်ခင်ဗျားဒီလိုဖြစ်ရတာသဘာဝကျပါတယ်ကဲအေးအေးဆေးဆေးထိုင်ပါဦးလေပြီးတော့မှကြုံမေးတဲ့မိန်းကုံးလေးကိုရှင်းရှင်းလင်းလင်းဖြေပြစမ်းပါကြုံအနေနဲ့ကတော့ဒီကိစ္စဟာအဖြေပေါ်ရမယ်လို့ထင်တာပဲတီးတော့ကြုံပထမသိချင်တာကဒီကိစ္စပေါ်လာပြီးတဲ့နောက်မှာခင်ဗျားဘာလုပ်လဲခင်ဗျားဇနီးကခလေးတွေနားမှာပဲနေသေးလားကျွန်တော်တို့အဖြစ်ကတော်တော်လေးရင်နာစရာကောင်းပါလေဗျာကျွန်တော်မိန်းမယောက်ျားကိုအင်မတန်ချစ်တဲ့မိန်းမပါကိုယောက်ျားကိုကိုချစ်တဲ့မိန်းမတွေထဲမှာတော့ကျွန်တော်မိန်းမနံပါတ်1နေရာကပါလိမ့်မယ်ထင်တယ်ကျွန်တော်ဖြင့်ယုံလဲမယုံနိုင်ဘူးတွေးတိုင်းလဲကြောက်မိတယ်ဒီလူဝတ်ချက်ကိုကျွန်တော်တွေ့တဲ့အခါကျတော့သူလဲတော်တော်စိတ်ထိခိုက်သွားပုံပေါ်တယ်ကျွန်တော်လဲသိသွားရောသူဟာစကားတော်မပြောနိုင်တော့ဘူးဗျာကျွန်တော်ကသူ့ကိုစူပူချိန်မောင်းတဲ့အခါကျတော့ကျွန်တော်ကိုလဲဘာမှပြန်မပြောနိုင်တော့ပဲထိတ်လန့်ကြောက်ရွံ့နေမျက်လုံးလေးနဲ့ကြည့်နေတယ်ပြီးတော့သူ့အခန်းထဲခြာကနေလှည့်ပြေးဝင်ပြီးအခန်းကိုအတွင်းကနေပိတ်ထားလိုက်တယ်။ကျွန်တော်ကလည်းအတွေ့မခံတော့ဘူး။သူ့အပြုံတော့ကသူနဲ့အတူနေခဲ့တဲ့ Delory ဆိုတဲ့အခိုင်းစီကောင်မလေးတယောက်ရှိတယ်ဗျ။ခိုင်းတဲ့မိမလို့ပြောတာထက်သူ့ရဲ့တိုးတိုးဘော်တိုင်ပင်ပဲလို့ပြောရင်ပူပြီးမှန်ပါလိမ့်မယ်။အဲ့ဒီတငယ်မကသူ့အတွက်စားစရာတွေကိုအခန်းထဲယူသွားပြီးကျွေးရပါတယ်။ဩဒါဖြင့်အခုလောလောဆယ်ကလေးမှာတော့ဘာမှအနေရမရှိဘူးပေါ့။ဟုတ်လားဗျ။ကလေးထိန်တဲ့ Mrs. Mason ကနေရောညရောကလေးအနားမှာအမြဲနေပါမယ်လို့ကျွန်တော်အာမခံထားတယ်။သူပြောရင်တော့စိတ်ချရပါတယ်။ကျွန်တော်သားကြီးကလေးအတွက်ပဲစိုးရိမ်ပါတယ်။သားကြီးလေးကိုလည်းရိုင်မောင်းပုံမောင်းလုပ်တာနှစ်ခါရှိပြီလို့ဆုံတော့ကြီးကိုရေးတဲ့စာထဲမှာကျွန်တော်ထည့်ရေးခဲ့ပါတယ်။ဒဏ်ရာကြီးကြီးကျယ်ကျယ်ရတာမျိုးတော့မရှိဘူးမဟုတ်လားဗျ။အဲ့လိုတော့မရှိပါဘူးဆုံတော့ကြီး။ဒါပေမဲ့ရိုင်းနှက်တာကတော့တော်တော်လေးပြင်းထန်တယ်။ပြီးတော့ကလေးကလည်းမစွမ်းမတန်ဆိုတော့ပူပြီးဆိုးတာပေါ့ဗျာ။သူ့ရဲ့သားအကြီးအကျောင်းကိုပြောဆိုလျက်ရှိတဲ့အခါမှာဖာဂူဆန်ရဲ့အမူအရာကချိုသာနူးညံ့သွားတယ်လို့ထင်ရပါတယ်။ကလေးကငငယ်ကယထာဘော်ကကြပူတော့ခါယူကျိုးနေတယ်ဗျ။ဒါကြောင့်ဒီကလေးကိုကြည့်ပြီးလူတန်းကတနာလဲတနာတယ်။ချစ်လဲချစ်ကြပါတယ်။ပြီးတော့စိတ်ရင်ကလည်းတိတ်ပြီးကောင်းတဲ့ကလေးဆိုတော့မချစ်တဲ့လူရဲ့လူတော်မရှိကြပါဘူး။ရှာလော့ဟုန်းကမနေ့ကရထားတဲ့စာကိုကောက်ပြီးတော့ဖတ်ရှုနေပါတယ်။ခင်ဗျားအိမ်မှာတခြားအိမ်သူအိမ်သားတွေဘယ်သူရှိသေးလဲဖာဂူဆန်မကြခင်ကမှခေါ်ထားတဲ့အစီကံနှစ်ယောက်ရှိပါတယ်။တစ်ယောက်ကမြင်းဆောင်ကိုင်တဲ့လူငယ်လေးပါ။မိုက်ကယ်လို့ခေါ်ပါတယ်။သူကအိမ်ထဲမှာအိတ်တယ်။ပြီးတော့ကျွန်တော်မိမရဲ့ကျွန်တော်သားအကြီးချက်ရဲ့ကလေးငယ်လေးပြီးတော့နောက်အဖော်ဒလိုရီရဲ့ကလေးထိန်းတဲ့ Mrs. Mason ရဲ့ဒါပဲရှိပါတယ်။ခင်ဗျားမိမကိုလက်ထပ်တုံးကသူ့အကြောင်းကောင်းကောင်းမသိသေးဘူးလို့ကြုတ်ထင်တယ်။အဲ့ဒါဟုတ်လား။ဟုတ်ပါတယ်။ကျွန်တော်နဲ့တွေ့ပြီးသတင်းပတ်အနေငယ်လောက်အတွင်းမှာပဲလက်ထပ်လိုက်ကြတာပါ။ဒီတော့သူ့ရဲ့အိမ်စီဒလိုရီကသူနဲ့လိုက်နေတာဘလောက်ကြာပြီလဲဖာဂူဆန်တော်တော်လေးကြာသွားပါပြီဗျဒါဖြင့်ခင်ဗျားရဲ့မိမအကြောင်းကိုခင်ဗျားထက်ဒလိုရီကပိုပြီးသိနိုင်တာပေါ့ဟုတ်ပါတယ်ဆုံးတော်ကြီးအဲ့ဒါလို့ပြောလို့ရပါတယ်
ထိုအချက်ကိုရှာလော့ဟုံးကဆာရွက်ပေါ်မှာမှတ်သားထားလိုက်ပါတယ်။ကောင်းလာကတော့လင်ဗလီကိုလိုက်ကြည့်နိုင်ရင်ပိုကောင်းမယ်လို့ထင်နေပြ။အမှုကကိုယ်တိုင်ကိုချက်သွားပြီးစုံစမ်းမှရမယ့်အမှုမျိုးဖြစ်နေတယ်။ခင်ဗျားအမျိုးသမီးကအိတ်ခမ်းထဲမှာနေတယ်ဆိုရင်ကြောက်လာလို့လေသူ့မှာဘာမှအနှောက်အယှက်ဖြစ်မယ်မထင်ပါဘူး။ကိစ္စမရှိပါဘူးလေကျုပ်တို့လည်းခင်ဗျားအိမ်မှာမတဲပဲတဲခုရိတ်တာတစ်ခုခုမှတဲလိုက်တာပေါ့ရှာလော့ဟုံးကဒီလိုပြောတော့ဖာဂူဆန်လည်းစိတ်သက်သာရာရသွားဟန်ရှိပါတယ်ဟုတ်ကဲ့ကောင်းပါတယ်ဗျနှစ်နာရီမှာဗီတိုရီယာဘူရာကြီးကထွက်မယ့်ယထာရှိပါတယ်ကြွပြစ်အောင်သာကြွခဲ့ပါတော့လာမှာပါစိတ်ချပါကျုပ်မှာအခုတလောအမှုကလည်းပါနေတော့ခင်ဗျားအမှုကိုအာသွန်ခွန်ဆိုင်လိုက်နိုင်မှာပါကဲဝတ်ဆန်ခင်ဗျားလည်းကျုပ်နဲ့လိုက်ခဲ့ဗျဒါပေမဲ့ခင်ဗျားစီကိုမလာခင်အချက်ကလေးတစ်ချက်နှစ်ချက်လောက်တော့တေးကြအောင်မေးလိုက်ချင်သေးတယ်ခုစိတ်တမျိုးဖြစ်နေတဲ့ခင်ဗျားရဲ့အမျိုးသမီးဟာကလေးနှစ်ယောက်လုံးကိုနှိမ့်ဆက်နေတာနော်သူ့ရင်သွေးကိုရောခင်ဗျားသားကိုရောနှစ်ယောက်စလုံးကိုနှိမ့်ဆက်နေတာနော်ဟုတ်ပါတယ်ဒါပေမဲ့နှိမ့်ဆက်ပုံကတော့မတူဘူးမဟုတ်လားခင်ဗျားသားကိုရောရိုက်ယုံပဲရိုက်တယ်မဟုတ်လားအဲတခါကတော့ဒုတ်နဲ့ရိုက်တယ်နောက်တခါကတော့သူ့လက်နဲ့ရိုက်ပါတယ်ဘာကြောင့်ရိုက်တယ်ဆိုတာရောမပြောပြဘူးလားမုံလို့ရိုက်တယ်လို့ပဲပြောပါတယ်ဆုံးတော့ကြည်ဒီပြင်အကြောင်းပြချက်တော့မရှိပါဘူးကျွန်တော်မေးတိုင်းတလို့ပဲပြောတတ်တယ်။မိတွေးဆိုတော့လေတိတ်တော့မဆန်းလာပါဘူးလေ။သွားလေသူအမေကိုမနာလို့တော့သားသမီးပေါ်မှာပုံချတာမျိုးပေါ့။အမျိုးသမီးရောမနာလို့ဝန်တိုဖြစ်လေရှိလား။အာဖြစ်တတ်တာတော့မပြောနဲ့ဆုံးတော့ကြည်ရေ။စပိန်သူဆိုတော့အချစ်ကြီးသလိုမနာလို့ဝန်တိုတာလေတဲအားကြီးတာပဲ။ဒါပေမဲ့လေတငယ်လေးကအသက်15နှစ်လောက်ရှိပြီဆိုတော့ကြုံနားလေတလို့ပြောရရင်ခန္ဓာကိုယ်ချုံရင်းတဲ့အတွက်တစ်ဖက်မှာစိတ်တက်ကလည်းတော်တော်လေးရင့်ကျက်နေပြီလို့ပြောနိုင်လိမ့်မယ်ထင်နေပြ။သူ့ကိုရိုက်တာနဲ့ပတ်သက်လို့ခင်ဗျားရဲ့သားရောခင်ဗျားကိုဘာမှမပြောပြဘူးလား။မပြောပြဘူးဆိုတော့ကြီးအကြောင်းမရှိရိုက်တယ်လို့ပဲပြောပါတယ်။အစောပိုင်းကာလတည်းကရောသူ့မိတွေနဲ့သူနဲ့ကခင်ခင်မင်မင်ရှိလားဖာဂူဆန်။မရှိဘူးဗျ။ခက်ဆင်းဆင်းပဲ။ဒါပေမဲ့ခင်ဗျားကပြောတော့တငယ်လေးကလူတိုင်းနဲ့ချစ်ချစ်ငင်ငင်ရှိတယ်ဆို။ဟုတ်ပါတယ်။ตาတယောက်အနေနဲ့တော့အဖေကတော်တော်ချစ်တဲ့ตาပါ။ကျွန်တော်အသက်ဟာသူ့အသက်နဲ့တူတူပါပဲ။ကျွန်တော်ပြောတာကျွန်တော်လုပ်တာမှန်သမျှကိုသူစိတ်ဝင်စားပြီးအထင်ကြီးတာကြီးပါပဲ။ဒီအခါမှာရှာလော့ဟုံးလည်းမှတ်စုစာအုပ်ကိုထုတ်ပြီးမှတ်ပြန်ပါတယ်။ဒီနောက်မှာအတန်ကြာတိတ်ဆိတ်စွာစဉ်းစားရရှိပါတယ်။ဒါဖြင့်ဒုတိယအိမ်တော်မထူခင်မှာခင်ဗျားတို့ตาဖာတယောက်နဲ့တယောက်တိုင်ပင်ပေါ်တိုင်ပင်ဘက်တွေဆိုပါတော့။တယောက်နဲ့တယောက်လည်းအင်မတန်ရင်းနှီးကြမှာပေါ့။ဟုတ်ပါတယ်ဗျာ။ဒီတော့ဒီလောက်မိဘကိုချစ်တဲ့ကလေးကသူ့အမေကိုလည်းအောက်မေ့ရှာမှာပေါ့လေအောက်မေ့တာပေါ့ဆုံးတော့ကြည့်ရဲ့ဒီလိုဆိုရင်လည်းတော်တော်စိတ်ဝင်စားစရာကောင်းတဲ့တငယ်လေးဖြစ်မှာပဲလေပြီးတော့တငယ်လေးကိုလည်းရိုက်တယ်နှက်တယ်ဆိုတာလေမေးချင်တာလေးတစ်ချက်ရှိသေးတယ်ဗျခင်ဗျားသားကိုရိုက်တာနှက်တာနဲ့သူ့ကလေးကိုကြိုက်တယ်ဆိုတာဟာတစ်ချိန်တည်းလောက်မှာဖြစ်တတ်လားပထမအချိန်တုန်းကတော့တစ်ချိန်တည်းလို့လို့လောက်ပဲဗျအဲ့ဒီတော့ကသူလည်းတော်တော်စိတ်ရိုင်းဝင်နေပုံပေါ်တယ်နှစ်ယောက်စလုံးကိုနှိမ့်ဆက်တာပဲနောက်တစ်ချိန်မှာတော့ကျွန်တော်သား Jack တယောက်ထဲကိုရိုက်တာအဲ့ဒီတော့ကကလေးငယ်ကိုလှုပ်တယ်လို့ Mrs. Mason ကတော့မပြောဘူးဗျ။ကြေတနာတော့နည်းနည်းရှုပ်လာပြီဗျ။ဟုတ်ကဲ့ပြောပါဗျ။ကျွန်တော်တို့စုံတော်ကြီးပြောတာကိုနားမလည်နိုင်သေးဘူး။အင်းလေခင်ဗျားကဘယ်နားလည်နိုင်မလဲ။ကို့ဘာသာတွေးခြင်းဟာတွေးထင်ခြင်းဟာထင်။နောက်အချက်လက်တွေတွေးလာတော့ဒီတွေးတွေနဲ့ကိုက်ညီအောင်လှုပ်တက်ကြတာပြီကိုဒါကသိကောင်းတဲ့အကျင့်တော့မဟုတ်ဘူး။ဒါပေမဲ့လေလူဆိုတာတည့်ရက်နဲ့လေဒါတွေကိုမကျော်လွန်နိုင်မြန်ဘူးဗျ။တဲပြီးစိတ်အလိုလိုက်ကြတဲ့တရားတွေကိုအမှုလိုက်တဲ့နေရာမှာကျုပ်ဘလို့နီးလန်းနေသုံးသလဲဆိုတာကိုခင်ဗျားလည်းကြားဘူးမှာပဲလေဟောဒီခင်ဗျားမိတ်ဆွေဝတ်ဆန်လည်းထက်ချီတလဲလဲရေးနေပြီပဲဒါပေမဲ့လည်းလောလောဆယ်တော့ကျုပ်သိပ်မပြောချင်သေးဘူးဒါပေမဲ့ခင်ဗျားကိစ္စဟာဖြေရှင်းလို့မရနိုင်တဲ့ကိစ္စမဟုတ်ဘူးဆိုတာတော့ကြူပြောထားပြစီဒီတော့မနေ့ပြန်နေ့လေနှစ်နာရီကြာရင်သာကျုပ်တို့ကိုဗီတိုရီယာဘူရာယုံကြီးကနေစောင့်ပြီးတော့ထိုနေ့ဟာထိုင်းမှိုင်းပြီးတော့နှင်းမောင်တို့ကြားလျက်ရှိတဲ့နိုဝင်ဘာလညနေခင်းဖြစ်ပါတယ်။ကျွန်ုပ်တို့ဟာတဲခုရိတ်သားမှာအထုပ်ပိုးတွေကိုထားခဲ့ပြီးကြွေကောက်၍ရွှန့်ထူတဲ့ဆက်ဆက်နဲ့တော်လန်ကလေးများတလျှောက်မှာမိရထားဖြင့်လာခဲ့ကြတော့နောက်ဆုံး၌ဖာဂူဆန်နေထိုင်ရာရှေးလေတော့အိမ်ကြီးကိုရောက်လာကြပါတယ်။လေတော့အိမ်ကြီးမှာကြီးမား၍ရိုင်လဲစားပြုတ်နေတဲ့ရှေးအိမ်ကြီးတစ်ဆောင်ဖြစ်ပြီးအလဲပိုင်းတွင်ဟောင်းနှန်းနေသလောက်ဘေးအဆောင်များမှာအသစ်ဆောက်ထားတဲ့အဆောက်အုံများဖြစ်ပါတယ်။အမိုးဟာဟော်ရှန်ကြောက်ပြားများကိုမိုးထားတဲ့ခက်ဆော့ဆော့ပုံစံအမျိုးဖြစ်ပြီးတော့ခေါင်းတိုင်များဟာဂျူဒါခဲအိမ်များကခေါင်းတိုင်ပုံစံဖြစ်ပါတယ်။လေကရင်များဟာနင်းပန်များတာမို့အချို့နေရာတွေမှာခြိုက်ဝင်လျက်ရှိနေပြီဖြစ်ပါတယ်။စင်ဝင်ကိုကာထားတဲ့အုတ်ကျွတ်တွေကဒင်ခဲအပဲတစ်ခုနဲ့လူတစ်ယောက်ပုံထွင်းထားတော့ဒီအိမ်ကိုစောက်သူအားအစွဲပြုပြီးရေးထင်းထားကြောင်းသိသာနိုင်ပါတယ်။အတွင်းမှာတော့ဝတ်တိချသာရက်မကြီးများနဲ့ခံပြီးမျက်နှာကျဲရိုက်ထားပါတယ်။
ကျန်းဒီဟာအချို့နေရာတွေမှာညှို့လျက်ရှိတာမို့နင်းလိုက်တိုင်းတကြီးကြီးမြည်လျက်ရှိနေပါတယ်။ရှိုင်းနေနေပြီဖြစ်တဲ့အိမ်အိုကြီးထဲမှာပျက်စီးယိုယွင်းခြင်းနဲ့ရင့်ယောခြင်းအနှံ့အသက်များသာဖုံးလွှမ်းလျက်ရှိပါတယ်။ကျွန်ုပ်တို့ရောက်သွားတဲ့အခါတော့ဖာဂူဆန်ကကျွန်ုပ်တို့အားကျေပြန့်သည့်အလေခန်းမကြီးထဲခေါ်ဆောင်သွားပါတယ်။အဲကန်းကြီးထဲမှာ1690ခုနှစ်ဟုတက်ကြွထူထားတဲ့တန်များကြီးခံစားသောရှေးထင်းမိဘကြီးတစ်ခုရှိပါတယ်။ထုံမိဘကြီးထဲမှာထင်းတုံးတွေထည့်ထားတဲ့အတွက်မီးတောက်တွေဟာတဟုံဟုံတောက်လောင်လျက်ရှိပါတယ်။အခန်းပပတ်လေးကိုကြည့်လိုက်တဲ့အခါတော့နေရာတကာမှာခေတ်ကာလနဲ့နေရာဒေသကိုဖော်ပြတဲ့အမှတ်အသားတွေကိုတွေ့ရပါတယ်။ဝတ်တိချသာတဝက်ကာထားတဲ့နေရာတွေဟာ18ရာစုအတွင်းကမူလပိုင်ရှင်များဖြစ်တဲ့ယိုမင်းလေသမားပိုင်တဲ့နေရာဖြစ်ခဲ့ဟန်တူပါတယ်။နေရာအောက်ခြေတွင်တော့ခေတ်သုံးရေစီးများကိုသုံးပြီးဆေးတုပ်ထားတာကိုတွေ့ရပါတယ်။နေရာအထက်ပိုင်းတွင်တော့ဝတ်တိချသာတို့မရှိတော့ပဲနိုင်ငံကိုအင်္ဂလိပ်ကင်ထားပြီးထိုအင်္ဂလိပ်နိုင်ငံပေါ်မှာတောင်အမေရိကတိုက်မှာသုံးလေးရှိတဲ့အိုးခွက်ပကံများလက်နက်များကိုအလှချိတ်ဆဲထားပါတယ်။၎င်းတို့ဟာအပေါ်ထက်မှာရှိတဲ့ပီရူအမျိုးသမီးစုဆောင်းထားတဲ့ပစ္စည်းတွေလို့ယူဆရပါတယ်။ရှာလော့ဟုံးကချက်ဆိုနှကွက်ကမီးတောက်တက်တဲ့လူမျိုးဖြစ်သည့်လျှောက်ပဲထိုင်ရာကဖြုံးကနေထားပြီးထိုပစ္စည်းတွေကိုစစ်ဆေးကြည့်ရှုလျက်ရှိပါတယ်။ဒီနောက်တော့ပြန်လှည့်လာပြီးသူ့မျက်လုံးတွေဟာတစုံတရာကိုလေးနက်စွာတွေးတောသည့်အတွင်ကိုဆောင်လျက်ရှိနေပါတယ်အလိုအလိုထိုကဲ့သို့ရှာလော့ဟုံးကအော်လိုက်ပါတယ်အခန်းတောင်ချင်းတောင်တစ်လုံးထဲမှာစပန်နီယယ်ခွေးတစ်ကောင်ဟာဝတ်လျက်ရှိပါတယ်ခွေးဟာချင်းတောင်ထဲမှာထပြီးတော့ရိုင်းတိရိုင်းတိုင်နဲ့သခင်ဖြစ်သူဖာဂူဆန်ထံကိုရှောက်လာပါတယ်ခွေးရဲ့နောက်ခြေတွေဟာနင်းချက်မမှန်မဲ့တရင်တရင်ဖြစ်လျက်ရှိပြီးတော့အမီးဟာအောက်ကိုတရွတ်တိုက်ဆွဲလျက်ရှိပါတယ်ခွေးလည်းဖာဂူဆန်ရဲ့လက်ကိုရက်နေလျက်ရှိပါတယ်ဘာဖြစ်လို့လဲမစ္စတာဟုံးခွေးပြခွေးကဘာဖြစ်လို့လဲတတိဆန်ဆရာမုံကိုယ်တိုင်ဘာမှမသိအောင်ဖြစ်နေလို့ဗျတွက်ချပါရလိုက်တာနဲ့တူတာပဲသူ့ဆရာမုံပြောတော့ကြောရိုးပြောတာလို့ပြောတယ်ခဏနေရင်တော့ကောင်းသွားမယ်လို့ပြောပါတယ်ဗျဒီယောဂါကရုတ်တရက်ဖြစ်တာလားညာတင်းချင်းကောက်ဖြစ်တာဗျဘယ်လောက်ကြာပြီလဲလုံးခဲ့တဲ့၄လလောက်တော့ရှိပြီထင်တယ်တတော်ထူးဆန်းတာပဲဗျပြီးတော့စဉ်းစားစရာလည်းကောင်းတယ်ဘာများထူးထူးခြားခြားတွေ့လို့လဲဆုံတော့ကြည်ဘာလဲဆိုတော့ကျုပ်စဉ်းစားထားတာလေးတွေကခိုင်လုံသွားပြီပေါ့ဗျာဘလို့များတွေးထားတာရှိလို့တုံးဗျစုံတော့ကြီးအဖိုးကတော့စိတ်ကူးညံကွံ့မြူလို့ကောင်းရုံကိစ္စကလေးပဲမယ်ကျွန်တော်တို့အဖိုးတော့တည်ရရှင်ရေးကိစ္စကြီးတစ်ခုပါဗျကျွန်တော်မိမဆိုရင်လူသက်သမားဖြစ်ရတော့မယ်ကျွန်တော်သားဆိုရင်လည်းအန်ငယ်နဲ့အမြဲတွေ့နေရတယ်ကျွန်တော်ကိုဖုံးမထားပါနဲ့နော်စုံတော့ကြီးကျွန်တော်ဖို့အလွန်ပဲအရေးကြီးလာပါတယ်ကြီးမကြန့်ခိုင်နေဘောသမားခန္ဓာကိုယ်ကြီးဟာတုံရင်လျက်ရှိပြီးချောမောအားပေးတဲ့ဟန်ဖြင့်ရှာလော့ဟုံးလေးသူ့ရဲ့လက်မောင်းကိုပုတ်သက်ပေးလိုက်ပါတယ်။အင်းလေအဖေကဘလို့ပဲထွက်ထွက်ခင်ဗျားအနေနဲ့ဆိုရင်တော့တော်တော်စိတ်ထိခိုက်စရာကောင်းတာအမှန်ပဲဗျာ။အင်းလေစိတ်မထိခိုက်ရအောင်ကြုတ်တက်နိုင်တယ်လို့ကြိုးစားပြီးမယ်။ခုတော့ဒီထက်ပိုပြီးဘာမှမပြောနိုင်သေးဘူး။ဒါပေမဲ့ဒီကမပြန်ခင်မှာတခုခုတော့အဖေထွက်လိုက်မယ်ထင်ပါတယ်။လုပ်ပါဗျာတခုခုတော့ပြတ်သားအောင်လုပ်ပြီးသွားစမ်းပါ။ကဲမိတ်ဆွေကြီးတို့ဒီမှာခဏနေရကြအောင်ကျွန်တော်အပေါ်ထက်တက်ပြီးကျွန်တော်မိမအခြေအနေကိုသွားပြီးအကဲခတ်လိုက်အောင်မယ်။ဖာဂူဆန်လည်းမနစ်အနှဲငယ်ကြမြအပေါ်တက်ကိုတက်သွားပြီးထိုတော့တွင်းနိုင်တော့ရှာလော့ဟုံးကစောစောကမြင်လိုက်ရတဲ့ထူးထူးဆန်းဆန်းပစ္စည်းများကိုသွားရောက်ကြည့်ရှုစစ်ဆေးလျက်ရှိပါတယ်။အပေါ်တက်မှာဖာဂူဆန်ပြန်ဆင်းလာတဲ့အခါမှာသူ့မျက်နှာညှိုးငယ်လျက်ရှိနေတဲ့အတွက်အခြေအနေမိသူအမှမထူးခြားသေးကြောင်းသိသာနိုင်ပါတယ်။ဖာဂူဆန်ဟာအယက်မြင့်မြင့်ကိုလုံးတွယ်အသားညွညွနဲ့ဘင်းကလေးတစ်ယောက်ကိုလည်းအောက်ထပ်ကိုခေါ်လာပါတယ်။ဒီလိုရီငင်းတို့အမကိုပြောလိုက်လက်ဖေးဝယ်အစင်သင်းဖြစ်ပြီလို့နေအမရောဘာလို့ဒီလဲကြည့်ပေးလိုက်ပါတငယ်မဟာသူ့သခင်ဖာဂူဆန်ကိုဒေါသအမျက်ချမ်းချောင်းထွက်လျက်ရှိတဲ့မျက်လုံးတွေနဲ့လှမ်းကြည့်ပြီးအမတော်တော်နေထိုင်မကောင်းဖြစ်နေတယ်အစားလည်းမစားဘူးတော်တော်အခြေအနေဆိုးတယ်ရှင်ဆရာဝန်ခေါ်ရင်ကောင်းမယ်ထင်တယ်ဆရာဝန်မရှိရင်ကျွန်မလည်းသူနဲ့နှစ်ယောက်တည်းအတူမနေရဲဘူးဖာဂူဆန်ဒီကျွန်ုပ်ကိုစူးစမ်းတဲ့အခြေဖြစ်လှမ်းပြီးကြည့်လိုက်ပါတယ်ဒီတော့ကျွန်ုပ်ကလည်းကျွန်တော်ကြည့်ပေးလို့ရရင်တော့ကြည့်ချင်ပါတယ်ကဲဒါဖြင့်နေအမကိုဟောဒီယာဒေါက်တာဝတ်ဆန်ကိုပြကြည့်စမ်းပါလားဟုတ်ပါပြီကျမခေါ်သွားမယ်ဘာမှတော့မပြောခဲ့ရသေးဘူးဆရာဝန်ပြရင်ကောင်းပါကဲပါကွယ်မင်းနဲ့အတူငါလိုက်ခဲ့ပါမယ်အလွန်အမင်းစိတ်လှုပ်ရှားနေတဲ့အတွက်တကူလုံးတုံရင်လျက်ရှိတဲ့တငယ်မာလေးနောက်ကိုလှေကားအတိုင်းတက်လိုက်ခဲ့တော့ရှေးစင်းညံကြီးတစ်ခုကိုရောက်လာခဲ့ပါတယ်စင်းညံအစုံမှာတန်ပေါင်းတက်ထားတဲ့တကားထူထူကြီးတစ်ချက်ကိုတွေ့ရပါတယ်ထိုတကားကြီးကိုကြည့်ရင်အကယ်၍သာသူမိမရှိရအခန်းထဲကိုဝင်လို့ရင်ဖာဂူဆန်အဖို့တော်တော်ပဲခက်ခဲလိမ့်မယ်လို့ကျွန်ုပ်တွေးမိပါတယ်။
တငယ်မလေးကအင်းကြီးအိတ်ထဲကတော့တချောင်းကိုထုတ်ပြီးဖွင့်လိုက်တဲ့အခါမှာလေးလံလှတဲ့ဝက်တိချတာတကားကြီးကတကြီးကြီးမြည်ပြီးပွင့်သွားပါတယ်ကျွန်ုပ်လည်းအခန်းထဲကိုဝင်လိုက်တဲ့အခါတော့တငယ်မဟာကျွန်ုပ်နောက်ကလှင်မြန်စွာကက်လျက်လိုက်ပါလာပြီးတကားကိုပိတ်လိုက်ပါတယ်အဲ့ရပေါ်မှာမိန်းမတယောက်လဲလျောင်းလျက်ရှိပြီးတော့သူမကိုကြိတ်လိုက်ခြင်းအပြင်အပြင်းပြားလျက်ရှိကြောင်းသိနိုင်ပါတယ်အမျိုးသမီးဟာသတိမရတရားဖြစ်နေသည့်တိုင်အခန်းတွင်သို့ကျွန်ုပ်ဝင်သွားသည့်အခါတော့လှပပြီးစိုးရင်ကြောက်ရွံ့လျက်ရှိတဲ့မျက်လုံးများနဲ့ကျွန်ုပ်ကိုလှမ်းကြည့်လိုက်ပြီးအလွန်တရာကြောက်ရွံ့လျက်ရှိသည့်နှင့်ကျွန်ုပ်အားစင်းစင်းကြီးစိုက်ကြည့်နေပါတယ်လူစိမ့်တယောက်ဖြစ်နေမှန်းသိတဲ့အခါမှစိတ်သက်သာရာရသွားဟန်နဲ့တက်ပြင်းကြီးချလိုက်ပြီးခေါင်းကိုခေါင်းအုံပေါ်သို့ပြန်ချလိုက်ပါတယ်ကျွန်ုပ်ကသူ့ကိုအားပေးစကားပြောရင်းအနီးကိုကတ်သွားတဲ့အခါအမျိုးသမီးဟာငြိမ်သက်လျက်ရှိပါတယ်ကျွန်ုပ်လည်းတွေးခုံလုံးနဲ့အပူချင်းကိုတိုင်းကြည့်ပါတယ်နှစ်ခုစလုံးတော်တော်များလျက်ရှိသည့်တိုင်အမျိုးသမီးရဲ့အခြေအနေစိတ်နဲ့အာရုံကြောဆိုင်ရာလိုကြောင့်ဖြစ်ကြောင်းကျွန်ုပ်သတိပြုမိပါတယ်ဒီလိုလဲနေတာတရက်နှစ်ရက်ရှိပြီတေများတေသွားမလားဆိုပြီးတထိတ်ထိတ်နေပဲပီရူးငယ်မလေးကစကားမပီတပီဖြင့်ဝင်ပြောပါတယ်အမျိုးသမီးရဲ့လှပချောမွေပြီးတွေးရောင်လွှမ်းနေတဲ့မျက်နှာဟာကျွန်ုပ်ဘက်ကိုလှည့်ပြီးကျမယောက်ကြောအောက်ထပ်မှာရှိပါတယ်ခဏနေတော့လာပါလိမ့်မယ်ဟွန်းကျွန်မသူနဲ့မတွေ့ချင်ဘူးသူနဲ့မတွေ့ချင်ဘူးဒီနောက်တော့အမျိုးသမီးဟာခရောင်ကနန်းဖြစ်တဲ့ကဲ့သို့အော်လျက်ရှိပါတယ်ဒီလူဟာလူတရိတ်ဆန်ကြီးရှင်လူတရိတ်ဆန်ကြီးဒီအယုဒ္ဓမာကိုကျွန်မဘယ်လိုလှုပ်ရမယ်မသိဘူးကျွန်တော်ကူညီပေးမယ်လေကျွန်တော်ကူညီပေးလို့မရဘူးလားအဖေမရပါဘူးရှင်ဘယ်သူလာကူလို့မှမရပါဘူးဒီကိစ္စကပြီးနေပါပြီအားလုံးဒုက္ခရောက်ကုန်ပါပြီဒီတော့အားလုံးပြက်စီကုန်တဲ့အတူကျမလည်းလှုပ်ချင်ရလှုပ်တော့မယ်အမျိုးသမီးဟာထူးဆန်းတဲ့အစွဲလမ်းတစ်ခုပူးကပ်နေဟန်ရှိပါတယ်ကျွန်တော်ရဲ့မိတ်ဆွေဖာဂူဆန်ကလည်းရိုးသားဖြောက်မတ်သူတစ်ယောက်ဖြစ်တဲ့အခါသူမပြောတဲ့အတိုင်းလူယုံမှလူတရိတ်ဆန်အဆရှိတာဒီနဲ့အနှဲငယ်မှဆက်ဆက်၍မရနိုင်အောင်ဖြစ်လျက်ရှိနေပါတယ်ဒီမှာခင်ဗျားယောက်ျားခင်ဗျားကိုတော်တော်မြန်နိုးရှာပါတယ်ခင်ဗျားတို့လူဖြစ်တာကိုမြင်ရတဲ့အခါကျတော့သူ့ခင်ဗျားတော်တော်စိတ်ဆင်းရဲနေရတယ်ဗျာဒီအခါမှာအမျိုးသမီးကလှပတဲ့မျက်လုံးကြီးများနဲ့ကျွန်ုပ်ကိုလှမ်းကြည့်ပြီးတော့ဟုတ်ပါတယ်ကျမကိုချစ်တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ကျမကရောသူ့ကိုမချစ်ဘူးတယ်လားသူ့အသေးကိုမကွဲစေချင်လို့ကျမကိုကျမအနစ်နာအဆုံးရှုံးခံပြီးသူ့ကိုချစ်ခဲ့တယ်ဒါဆိုရင်ကျမသူ့ကိုဘယ်လောက်ချစ်တယ်လဲဆိုတာသိလောက်ရောပေါ့ကျမကဒီလောက်ထိချစ်ပါရဲ့နဲ့သူ့အနေနဲ့ဒီလိုထင်ပြီးဒီလိုစကားမျိုးတွေကိုပြောရတာကျမနာကြီးလွန်းတယ်မဟုတ်သေးဘူးသူလဲတော်တော်ကိုတောကရောက်နေပါတယ်ဗျာသူကိုယ်တိုင်လည်းဒီအဖြစ်ပြက်တွေကိုနားမလည်နိုင်အောင်ဖြစ်နေပါတယ်ဟုတ်ပါတယ်သူနားမလည်နိုင်ပါဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်ကျမတို့ရောယုံကြည်တင်တာပေါ့ခင်ဗျားသူ့ကိုအတွေ့မခံတော့ဘူးလားကျွန်ုပ်ကဒီလိုမေးလိုက်ပါတယ်တော်ပြီအတွေ့မခံတော့ဘူးသူပြောတဲ့စကားတွေနဲ့သူ့မျက်နှာအမူအရာကိုကျွန်မတသက်ဘတော်မှမမေ့ဘူးသိလားရှင်လဲသွားရင်ကောင်းမယ်ကျွန်မအတွက်ရှင်ဘာမှလုပ်ပြီးနိုင်မှာမဟုတ်ဘူးသူ့ကိုတစ်ခုပဲပြောလိုက်ပါကျမကလေးကိုကျမစီပြန်ပေးပြန်လို့ခြင်းနဲ့ကျမရဲ့ကလေးကိုကျမပြန်တောင်းပိုင်ခွင့်ရှိတယ်ဒါပဲသူ့ကိုပြောလိုက်ပါအမျိုးသမီးဟာမျက်နှာကိုနယံဘက်ကိုလှည့်လိုက်ပါတယ်စကားလဲတခွန်းမှမပြောတော့ဘူးကျွန်တော်လဲဖာဂူဆန်နဲ့ရှာလော့ဟုန်းတို့မီးလှုံနေရအောက်ထပ်ကိုပြန်ဆင်းခဲ့ပါတယ်အမျိုးသမီးနဲ့တွေ့ခဲ့တဲ့အကြောင်းကိုလဲပြောပြလျက်ရှိစဉ်ဖာဂူဆန်ကလဲတိတ်ဆိတ်စွာနားထောင်လျက်ရှိပါတယ်ကလေးကိုဘယ်နဲ့လို့ပို့လို့ဖြစ်မလဲဗျာမတော်လို့စိတ်ဖောက်ပြီးတခုခုလုံလိုက်ရင်ဘယ်နဲ့လုံမလဲနှာခမ်းမှာသွေးတွေပေပြီးတော့ကလေးအိယာနာကထလာတာကိုကျွန်တော်ဘယ်လိုလုပ်မိနိုင်မှာမလဲဖာဂူဆန်ကပြောရင်ကြက်သိမ်းထသွားဟန်နဲ့တကူလုံးတုံရင်သွားပါတယ်မစ္စစ်မီဆန်စီမှာထားရတာကစိတ်ချရပါတယ်ဗျာကလေးကိုသူ့စီမှာပဲထားရမှာပဲမတတ်နိုင်ဘူးတွက်လက်တဲ့အစီအကံမှာကလေးကကျွန်ုပ်တို့အတွက်တပတ်ရည်ကိုယူလာပေးပါတယ်အင်အိုကြီးမှာခင်မီတက်ရခြင်းဆို၍ထိုအမျိုးသမီးကလေးတယောက်သာလင်တွေ့ရပါတယ်တငယ်မလေးကလက်ဖက်ရည်ပကံတွေကိုလိုက်ချပေးနေစဉ်တကားကပွင့်လာပြီးတငယ်လေးတယောက်ဝင်လာပါတယ်ထိုးတငယ်ဟာရုပ်ရည်ထူးခြားပြီးတော့မျက်နှာခက်ပြပြသပင်ဝဝမျက်လုံးပြပြဖြစ်ပြီးသူ့အဖေကိုမြင်လိုက်တဲ့အခါထိုးတငယ်လေးရဲ့မျက်လုံးတွေဟာချက်ချင်းဝင်းလက်တောက်ပသွားပါတယ်တငယ်လေးဟာသူ့အဖေစီကိုပြေးလာပြီးတော့မိန်းကလေးတယောက်တစ်ဖွဲအဖေရဲ့လက်မျိုးကိုခို၍ဖတ်တွေ့ထားလိုက်ပါတယ်ဖေဖေပြန်ရောက်လာမယ်လို့သားမထင်သေးဘူးသိရင်သားဆင်းလာမှာပေါ့ဖေဖေနဲ့တွေ့ရတာဝမ်းသာလိုက်တာဖာဂူဆန်ဟာရှက်အံ့အံ့ဖြစ်လျက်ရှိရာကတငယ်လေးရဲ့လက်များကိုအသာအယာဆွဲဖြုတ်လျက်ရှိပါတယ်။ဒီနောက်တော့တငယ်လေးဖြူလျော်တဲ့သပင်တွေကိုယူရစွာပုတ်သက်ပေးရင်းအေးဖေဖေဆော့ဆော့ပြန်လာတာအသားရဲ့ဟောဒီကဖေဖေမိတ်ဆွေကြီးတွေဖြစ်တဲ့မစ္စတာရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်တို့လိုက်လာတယ်လေမစ္စတာရှာလော့ခုံးဆိုတာစုံတော်ကြီးရှာလော့အောင်ဟုတ်တယ်နော်ဖေဖေဟုတ်တယ်အသားတငယ်ဟာကျွန်ုပ်တို့ကိုစင်စင်ကြီးစိုက်ကြည့်လျက်ရှိပါတယ်
ကျွန်တော်ရဲ့အထင်မှာတော့သူ့အကြည့်ဟာရန်လူတဲ့သဘောကိုစောင့်နေလို့ထင်မိပါသေးတယ်။ရှာလော့ဟုန်းကတော့ခင်ဗျားသားအငယ်လေးရောမစ္စတာဖာဂူဆန်ကလေးငယ်လေးကိုတော့မကြည့်ရဘူးလားဗျ။ကဲကလေးကိုအောက်ထပ်ခေါ်ခဲ့ပါလို့မစ္စစ်မေဆန်ကိုသွားပြောစမ်း။တငယ်လေးဟာတရင်တရိုင်နဲ့ပုံမကျပန်းမကျရှောက်သွားတော့သူ့ရှောက်ပုံဟာခါမတန်သူတယောက်ရဲ့လမ်းရှောက်ပုံမျိုးဖြစ်ကြောင်းဆရာမမျက်စိမှာအထင်းသားပေါ်လျက်ရှိပါတယ်။ခဏကြာမှတငယ်ကလေးပြန်ရောက်လာတဲ့အခါတော့သူ့နောက်ကနေအရက်ရှိရှိအယိုးကြီးကြီးမိမတယောက်ဟာသပင်နဲ့နဲ့ရွှေရောင်အသားလက်တင်နဲ့အင်္ဂလိပ်သွေးဆက်ထားတဲ့လှပတဲ့ကလေးငယ်လေးတယောက်ကိုလက်မောင်းမှာပွေ့ချီပြီးလိုက်လာပါတယ်။ဖာဂူဆန်ကကလေးငယ်ကိုတယူတရာပွေ့ချီပြီးပုတ်သက်ပေးနေတာကိုထောက်သဖြင့်ကလေးကိုများစွာချစ်မြတ်လိုဟန်ရှိပါတယ်။ကြည်စမ်းပါအောင်ဗျာ။ဒီလောက်ချစ်စရာကောင်းတဲ့ကလေးလေးကိုထိခိုက်နာကျင်အောင်သူမို့လို့လှုပ်ရက်တယ်။ဒီလိုဆိုပြီးကလေးရဲ့လက်ဘင်းပေါ်မှာရှိတဲ့ညီရဲတဲ့ဒဏ်ရာကိုကြည့်လျက်ရှိပါတယ်။ထိုအချိန်မှာကျွန်ုပ်ဟာမရည်ရွယ်ပဲရှာလော့ဟုန်းကိုလှမ်းကြည့်လိုက်ပြီးတော့ရှာလော့ဟုန်းရဲ့မျက်နှာပေါ်မှာထူးခြားတဲ့အမူအရာကိုသတိပြုလိုက်မိပါတယ်။ရှာလော့ဟုန်းရဲ့မျက်နှာဆင်ဆွယ်နှစ်ကထုထားတဲ့ရုပ်တုလိုတင်းမာလျက်ရှိပြီးခက်ဆော့ဆော့ကကလေးနဲ့အဖေကိုတလှည့်ကြည့်ကြည့်နေတဲ့သူ့မျက်လုံးတွေဟာတဖက်ခန်းနေရံပေါ်ရှိအရာတစ်ခုစီကိုစူးစိုက်လျက်ကြည့်နေတာမြင်ရပါတယ်။သူကြည့်တဲ့နေရာကိုလိုက်ပြီးကြည့်တဲ့အခါတော့ရှာလော့ဟုန်းကတဖက်ခန်းနေရံကိုကြည့်နေခြင်းမဟုတ်ဘဲပတင်းပေါက်မှမြင်ရတဲ့ခြံဝင်းစီကိုစူးစိုက်ကြည့်နေခြင်းဖြစ်ကြောင်းတွေ့ရှိရပါတယ်။တရုတ်ကတကားတွေကိုအလုံးပိတ်ထားတဲ့အတွက်အပြင်ဘက်အရှုခင်းတစ်ခုလုံးကိုမမြင်ရသည့်တိုင်ပတင်းပေါက်ကိုစူးစိုက်ကြည့်နေခြင်းဖြစ်ကြောင်းကတော့ထင်ရှားလှပါတယ်ဒီနောက်ရှာလော့ဟုန်းလည်းပြုံးလိုက်ပြီးတော့ကလေးကိုလှမ်းကြည့်လိုက်ပါတယ်ကလေးရဲ့လက်ဘင်းပေါ်မှာတော့ရှုံ့တွနေတဲ့ဒဏ်ရာလေးတစ်ခုရှိပြီးရှာလော့ဟုန်းကစကားပြောဆိုခြင်းမရှိဘဲဒဏ်ရာကိုသာစိုက်ကြည့်လျက်ရှိပါတယ်နောက်ဆုံးတော့သူ့ရှိမှလှုပ်ရမ်းလျက်ရှိတဲ့ကလေးရဲ့လက်သီးစုပ်ကလေးတစ်ဖက်ကိုကောက်ကင်လိုက်ပြီးကဲကွန်ပိုင်မယ်ကလေးလူဘွားကြီးကိုမင်းရောက်လာပုံကတော်တော်ထူးဆန်းမိတာပဲဒီမှာမစ္စစ်မေဆန်ခင်ဗျားနဲ့ကြုံနှစ်ယောက်တည်းစကားပြောခြင်းနဲ့ရှာလော့ဟုန်းကမစ္စစ်မေဆန်ကိုခလန်းလန်းကိုခေါ်သွားပြီးတော့မနစ်အတန်ကြာမှစကားပြောလျက်ရှိပါတယ်ခင်ဗျားစိတ်ပူတာတွေဆိုရင်ဒါတွေနောက်ကျရင်တွေ့ရတော့မှမဟုတ်ပါဘူးလေစိတ်ချပါထူစကားနဲ့အဆုံးသတ်ပြီးတော့ရှာလော့ဟုန်းကပြန်လာပါတယ်မစ္စစ်မေဆန်ကဘလို့နေလဲဗျဘလို့လူစားမျိုးလဲရှာလော့ဟုန်းကဖာဂူဆန်ကိုမေးပါတယ်ဆုံးတော်ကြီးမြင်တဲ့အတိုင်းပဲအပြင်မန်းအဖြစ်တော့တိတ်ဖို့ဖို့ယူရီမရှိလောက်ဘူး။ဒါပေမဲ့စိတ်ရင်းကတော့အကောင်းရှာပါတယ်။ကလေးကိုလည်းတော်တော်တန်ယုံစင်ကြည့်တယ်။ရှာလော့ဟုန်းကဖာဂူဆန်ရဲ့သားအကြီးဂျက်ဘက်ကိုရုတ်တရက်ကြည့်လိုက်ပြီးဘယ်နဲ့လဲဟေးဂျက်မင်းကရောမစ္စစ်မေဆန်ကိုသဘောကျရဲ့လား။ဒီလိုမေးလိုက်တဲ့အခါဂျက်ရဲ့အကဲခတ်ရလွယ်တဲ့မျက်နှာဟာအနှဲငယ်ညှိုးမှန်းသွားပြီးခေါင်းကိုရမ်းပြပါတယ်။ဖာဂူဆန်ကဂျက်ရဲ့ခါကိုဖတ်လိုက်ရင်ဂျက်ကတော့တိတ်ပြီးတော့ဆက်လိုက်ဆက်ရောမပြောတတ်ဘူးဗျာ။ဖေအီကတော့တော်တော်ချစ်တာပဲဗျာ။ချက်ကတင်းအင်းနဲ့နှဲ့ကသူ့အဖေရဲ့ရင်ခွင်ကိုခေါင်းဖြင့်ဝှိလျက်ရှိပါတယ်။ဖာဂူဆန်ကြီးချက်အားအသာအရာဆွဲဖယ်လိုက်ပြီးတော့"ကဲချက်ကြီး"သွားတော့ဒီလိုပြောပြီးသားဖြစ်သူကိုပြက်ကွယ်သွားသည့်အထိအမျက်တနိုးငေးကြည့်လျက်ရှိပါတယ်။ချက်ကြီးပြက်ကွယ်သွားသည့်အခါမှာပဲဖာဂူဆန်က"မစ္စတာဟုံးကြီးခင်ဗျားကိုခေါ်လာရတာတော့အားနာစရာဖြစ်နေပြီ။ခုတော့ကျွန်တော်ဖြစ်ကိုကြည့်ပြီးတနာယုံကလွယ်လို့"ဆုံတော့ကြည့်လေဘာမှမကြံတတ်တော့ဘူးထင်တာပဲနော်ဆုံတော့ကြီးဘက်ကနေကြည့်လိုက်ရင်တော်တော်ရှုပ်ထွေးပြီးတော်တော်လေးတိမ်မွေ့နူးညံ့တဲ့ကိစ္စတခုလို့မြင်ပါပဲရှာလော့ဟုန်းကရှင်လန်းစွာပြုံးလိုက်ပြီးတော့တိမ်မွေ့တာတော့မပြောနဲ့တော့ဒါပေမဲ့တိတ်ရှုပ်ရှုပ်ထွေးထွေးတော့မဟုတ်လှဘူးဗျမူလတော့ကတော့စိတ်ကူးညံ့ကွန့်မြူစရာကလေးတသက်ပါပဲဒါပေမဲ့လေစိတ်ကူးညံ့ကွန့်မြူထားတာလေးတွေကိုအဖြစ်ပြက်တရားတခုပြီးတခုလာအထောက်ကူပြုတဲ့အခါစိတ်ကူးညံ့ကွန့်မြူချက်တွေဟာအခိုင်အမာဖြစ်လာတယ်ဒီလိုဖြစ်လာတာနဲ့တပြိုင်နဲ့ကျုပ်တို့ကြီးမှန်းချက်ပန်းနိုင်ုံလေရောက်ပြီလို့ပြောနိုင်သွားပြီအမှန်ကတော့ဘေကာလန်ကကျုပ်နေအိမ်ကထွက်မလာခင်တည်းကကျုပ်ဖို့တော့အဖြေထွက်ပြီးသားပါလေဒီရောက်မှတွေ့ရတာတွေကတော့စူးစမ်းလေ့လာမှုနဲ့အတီးပြုတ်ကျက်တက်တက်ပါပဲဖာဂူဆန်ဟာအည်တွန့်နေတဲ့သူ့နဖူးကြီးကိုလက်နဲ့အုပ်လိုက်ပါတယ်ပြီးတော့အကွဲ၆ကတ်တဲ့အတန်နဲ့ဒီလိုဆိုရင်လဲဆုံတော့ကြည့်ရဲ့ကျွန်တော်ကိုပုံမြင်လေးလေးပဲပြောပါကျွန်တော်ရင်တထိတ်ထိတ်နဲ့တော့မหนีပြစီနဲ့ကျွန်တော်မပါလို့ရမလဲဆုံးတော့ကြည့်ဖို့အချက်လက်တွေရပြီဆိုရင်ဘယ်နည်းနဲ့ပဲရရကိစ္စမရှိပါဘူးရဖို့သာလိုရင်းပါပဲဟုတ်တာပေါ့လေကျုပ်အနေနဲ့ခင်ဗျားကိုရှင်းပြရမယ်ဖို့တရားရှိပါတယ်ကျုပ်ကလည်းရှင်းပြဖို့အစဉ်သင့်ပါပဲဒါပေမဲ့ကျုပ်နည်းနဲ့ကျုပ်ကိုင်းတွေဖြည့်ရှင်းခွင့်ကိုတော့ပေးပါဝတ်ဆန်ကြီးအမျိုးသမီးကကျုပ်တို့ကိုတွေ့နိုင်တဲ့အခြေအနေမှာရှိရလားနေလို့တော့သိပ်မကောင်းဘူးဗျဒါပေမဲ့သတိတော့တော်တော်ကောင်းပါတယ်ဟုတ်ပြီလေဒီတော့သူ့ကိစ္စကိုသူ့ရှေ့မှာရှင်းလိုက်တာပိုကောင်းမယ်ထင်တယ်ကဲသူ့အခန်းကိုတွားလိုက်ကြရအောင်ဗျကျွန်တော်တော့သူအတွေ့ခံမှာမဟုတ်ဘူးဖာဂူဆန်ကပြောပါတယ်ကိစ္စမရှိပါဘူးအတွေ့ခံပါလိမ့်မယ်
ရှာလို့ဟုံကပြောပြီးတော့စာရွက်တရွက်ပေါ်မှာစာကြောင်းအနည်းငယ်ကိုကောက်ချစ်လိုက်ပြီးကဲအိုက်စီဝတ်ဆန်ခင်ဗျားကရှိတော်ပြီးအနေနဲ့သွားပြဟော်ရီစာကိုအမျိုးသမီးကိုပေးလိုက်ကျွန်ုပ်လည်းအပေါ်တက်ကိုတက်ခဲ့ပြီးတကားကိုသတိကြီးစွာနဲ့လာရောက်ဖွင့်ပေးတဲ့ဂလိုရီရဲ့လက်ထဲကိုစာရွက်ထည့်ပေးလိုက်ပါတယ်ခဏကြာတဲ့အခါအခန်းထဲမှာအော်သံတစ်ခုကိုကြားရပါတယ်ထိုအော်သံဟာပျော်ရွှင်ခြင်းနဲ့အံ့ဩခြင်းတို့ရောလျက်ရှိတဲ့အော်သံဖြစ်ပါတယ်ဂလိုရီကတကားကိုဟာ၍ခေါင်းပြူထွက်ကြည့်လိုက်ရင်ဟုတ်ကဲ့မမတွေ့မယ်တဲ့လာခဲ့ပါတဲ့ကျွန်ုပ်ကလှမ်းခေါ်လိုက်တဲ့အခါမှာရှာလော့ခုံးနဲ့ဖာဂူဆန်တို့လည်းအပေါ်ဘက်ကိုတက်လာခဲ့ပါတယ်အခန်းထဲရောက်တဲ့အခါတော့ဖာဂူဆန်ကအိယာထက်မှထားထိုင်လျက်ရှိတဲ့သူ့ဇနီးစီကိုကတ်သွားမိအပြုမှာဇနီးတွေကသူ့ကိုတွန်းဖယ်ပြစ်မဲ့ဟန်နဲ့လက်ကိုကထားလိုက်တဲ့အတွက်ဖာဂူဆန်ဟာလက်တင်ကလထိုင်တလုံးပေါ်မှာပဲထိုင်လိုက်ပါတယ်ရှာလော့ခုံးကသူ့ကိုတအံတောကြည့်နေတဲ့အမျိုးသမီးကိုဦးညွတ်နှုတ်ဆက်ပြီးဖာဂူဆန်ရဲ့ဘေးမှာဝင်ထိုင်လိုက်ပါတယ်ပြီးတော့ရှာလော့ဟုံးကဒလိုရီအပြင်သွားချင်တယ်ဆိုရင်သွားနိုင်ပါပြီဒလိုမမဟုတ်ဟော်ရီကကျုံညမကြီးရသဘောတူတယ်ဆိုရင်ကျုံအနေနဲ့ကတော့ဘာမှကန့်ကွက်စရာမရှိဘူးကဲမစ္စတာဖာဂူဆန်ကြီးကျုံမကသွားစရာလာစရာဒီနေပြအလုတ်ကမြင်းများရဲ့ဒီတော့လူရင်းတူရှင်ပဲပြောတော့မယ်အမြန်ဆုံးခွဲစိတ်ကုသခြင်းဒီအသက်သာဆုံးဝေဒနာဖြစ်စေ၏တဲ့အဲ့ဒီစကားလိုပါဗျာဒီတော့ခင်ဗျားလည်းစိတ်ချမ်းသာမဲ့ဘက်ကနေပဲစပြီးပြောပြရစီခင်ဗျားရဲ့မိမဟာအင်မတန်စိတ်သဘောထားကောင်းပြီးအင်မတန်ချစ်တတ်တဲ့မိမပါဗျာပြီးတော့အဲ့ဒီမိမဟာတခြားလူရဲ့အနှောက်ယှက်ပြီးကြောက်ချတာကိုခံနေရတယ်ဖာဂူဆန်ကဝမ်းမြောက်ဝမ်းသာအော်ပြီးထလိုက်ပါတယ်ပြောပါဗျာဒီအတိုင်းသာမှန်ရင်မစ္စတာဟုံးရဲ့ကျေးဇူးတသက်ဆက်လို့ကုန်တော့မှာမဟုတ်ပါဘူးပြောပါမယ်လေဒါပေမဲ့လည်းဒီလိုပြောတဲ့နေရာမှာခင်ဗျားအဖို့တစ်ဖက်ကစိတ်ချမ်းသာစရာတဲ့ရင်ကိုကြားရတယ်လို့တခြားတစ်ဖက်မှာလည်းစိတ်မချမ်းသာစရာတဲ့ရင်ကိုတော့ကြားရလိမ့်မယ်ဗျာပြောပါဗျာကျွန်တော်မိမဟာကျွန်တော်ထင်တယ်လို့မဟုတ်ဘူးဆိုရင်ပဲကျွန်တော်ကျေနပ်နေပါပြီ။တခြားဘလောက်ပဲစိတ်မချမ်းသာစရာတွေကိုပဲတွေ့ကျွန်တော်ကယူမဆိုင်ဘူး။ကြံတဲ့ကိစ္စမှန်တယ်များကျွန်တော်ဖို့အသေးဖွဲတွေပါ။ဟုတ်ပြီလေ။ဒီတော့ဘေကန်လမ်းမှာရှိတုန်းကကျုပ်စိတ်ထဲမှာပေါ်ခဲ့တဲ့အတွေးတွေကိုအစီအစဉ်လိုက်ပြောပြခြင်းနဲ့။တွေးဆိုဖို့ကောင်ရှိတယ်ဆိုတဲ့အယူဆဟာကျုပ်အမြင်မှာတော့တည်ပြီးအတိတ်ပဲမရှိလောက်ဘူး။ပြီးတော့လေအင်္ဂလန်ရာဇဝတ်မှုခင်လောကမှာလည်းအစဉ်လာမရှိခဲ့ဘူး။ဒါပေမဲ့လေခင်ဗျားတို့မြင်တာကတိကျတေးကြနေတယ်။အမျိုးသမီးကခလေးအိယာနာထလာတဲ့အခါကျတော့နှခမ်းမှာသွေးတွေပေးနေတာကိုတွေ့ရတယ်နော်ဟုတ်တယ်ဗျသွေးတွေပေးနေတယ်သွေးထက်တန်ရုပ်ဖြစ်တဲ့ဒဏ်ရာတစ်ခုကိုပါးစပ်နဲ့ဆုပ်ယူတာကသွေးဆုပ်ဖို့မဟုတ်ပဲအခြားအကြောင်းတစ်ခုကြောင့်ဆုပ်တာလည်းဖြစ်နိုင်တာပဲလို့ခင်ဗျားမတွေးမိဘူးလားအင်္ဂလန်သမိုင်းမှာဘုရင်ကြီးတစ်ပါးဟာအခုလိုအနာကအစိတ်တွေကိုဆုပ်ထုတ်တယ်ဆိုတာခင်ဗျားကြားဘူးလည်းမဟုတ်လားဘလို့အစိတ်ဟုတ်လားဆုံတော်ကြီးဟုတ်တယ်ခင်ဗျားတို့အိမ်ဟာတောင်အမေရိကတိုက်ယဉ်ကျေးမှုတွေရှိနေတဲ့အိမ်ဗျဒီအိမ်ကိုမရောက်ခင်ကတည်းကနိုင်ငံပေါ်မှာတောင်အမေရိကမှာတုံးတဲ့လက်နက်တွေချိတ်ဆွဲထားတာရှိမှာပဲလို့အကျုပ်ရဲ့စိတ်ကပြောနေတယ်။ခုတုံးနေတာကလည်းဒီပြင်အစိတ်ဖြစ်ရင်ဖြစ်မှာပေါ့လေ။ဒါပေမဲ့အကျုပ်စိတ်ထဲမှာမြင်လာတာကတော့တောင်အမေရိကတိုက်ကလက်နက်တွေမှာတုံးတဲ့အစိတ်ဖြစ်မယ်လို့ပဲထင်နေတယ်။ခုနကလေးကန်းရဲ့ဘေးမှာချိတ်ထားတဲ့မြားကြီးတောက်တွေကိုကျုပ်မြင်လိုက်တော့ကျုပ်ထင်ဟာတေးကြသွားပြီ။အကယ်၍မူရစီဒါမှမဟုတ်ခက်ပြင်းပြင်းအစိတ်လူးထားတဲ့မြားနဲ့ပေါက်လိုက်လို့ရှိရင်ကလေးဟာတေတောင်တေသွားနိုင်တယ်ဗျာအစိတ်ကိုဆုပ်ထုပ်ပြမှသာအသက်ချမ်းသာရာရနိုင်တယ်နောက်တစ်ချက်ကခွေးကိစ္စအကယ်၍အစိတ်တစ်ခုခုကိုတုံးကြည့်ကျင်တယ်ဆိုရင်ဒီအစိတ်မှာအာနိသင်ရှိမရှိသိရအောင်စမ်းကြည့်ရအောင်မယ်ဟုတ်တယ်မဟုတ်လားဒီတော့ခွေးကိုစမ်းလိုက်မယ်လို့တော့ကျုပ်မတွက်ခဲ့ဘူးလေဒါပေမဲ့ခွေးကိုမြင်လိုက်တာနဲ့ကျုပ်သိလိုက်ပါပြီကျုပ်ကောက်ချက်ထဲမှာအချက်လက်တစ်ခုနှစ်ခုအနေနဲ့အတီးပြုတ်လိုက်တယ်ဒီတော့ခုလောက်ဆိုရင်ခင်ဗျားနားလေလောက်ရောပေါ့ခင်ဗျားအမျိုးသမီးကအဲ့ဒီလိုအစိတ်လူတဲ့မြားနဲ့အပေါက်ခံရမှာကိုကြောက်တယ်။ကြောက်ပေမဲ့လည်းသူ့ကလေးကိုဒီမြားနဲ့အပေါက်ခံရတာကိုတွေ့ရတယ်။ဒီတော့သူ့ကလေးအသက်ကိုသူကယ်လိုက်တယ်လေ။ဒါပေမဲ့ခင်ဗျားမိမကဒီအကြောင်းခင်ဗျားကိုမပြောရဘူး။ဘာလို့လဲဆိုတော့ဒီတငယ်လေးကိုခင်ဗျားဘယ်လောက်ချစ်တယ်။ချက်ကိုပြောတာနော်။သူ့ကိုခင်ဗျားဘယ်လောက်ချစ်တယ်ဆိုတာခင်ဗျားမိမသိတယ်။ဒါကိုဖွင့်ပြောလိုက်ရင်ခင်ဗျားရင်ကွဲပက်လက်ဖြစ်မယ်ဆိုတာသူသိတယ်ဗျာ။ဗျာကျွန်တော်သားချက်ကြီးဟုတ်လား။အခန်းထဲမှာကလေးကိုခေါ်လာလို့ခင်ဗျားကကလေးကိုချော့မော့ပုတ်တက်နေတော့မျက်နှာချင်းဆိုင်မှာရှိတဲ့မှန်ပတင်းမှာလာထင်တဲ့သူ့မျက်နှာကိုကျုပ်တည်တည်ချာချာကြည့်မိတယ်။နောက်ကတရုတ်ကကပိတ်ထားတော့သူ့မျက်နှာအမူအရာကိုပတင်းပေါက်မှန်ထဲကနေကောင်းကောင်းကြီးမြင်နေရတာပေါ့။တငယ်လေးမျက်နှာပေါ်မှာမနာလိုဝန်တိုနေတာကြီးမုန်းတိနေတာကြီးကိုမြင်ရတယ်ဗျ။ဒီလောက်မနာလိုဝန်တိုနေပြီးတော့ဒီလောက်ယုံမုန်းနေတဲ့မျက်နှာမျိုးကျုပ်ဖြစ်တခါမှတော့မမြင်ဘူးဘူး။အလိုလေးဗျာကျွန်တော်သားလေးချက်ကြီးဟုတ်လား။မစ္စတာဖာဂူဆန်ကြီးမတတ်နိုင်ဘူးဒီကိစ္စကိုတော့ရင်ဆိုင်ရတော့မှာပဲတငယ်လေးရဲ့အချစ်ကမနာလိုဝန်တိုမှုပုံပန်းပြတ်နေတဲ့အချစ်ဆိုတော့ခင်ဗျားကိုယူမတက်ချင်နေတဲ့အချစ်မျိုးဗျာ
ကွယ်လွန်သူသူ့အမေကိုအောက်မေးသတိရတာနဲ့အတူခင်ဗျားပေါ်မှာချက်အားကြီးလွန်တော့ခုလိုလုံမိတာဒါကိုကြည့်လိုက်တော့လေပူပြီးတော့ရင်နာစရာကောင်းနေသေးတယ်လေဒီထဲမှာခင်ဗျားသားအငယ်လေးကရုပ်ကလည်းချောချစ်စရာကလည်းကောင်းနေပြန်တော့သူ့ရဲ့မတန်မဆွမ်းဘဝနဲ့ဆန့်ကျင်ပြန်ဖြစ်နေတယ်ဒီတော့ကလေးပေါ်မှာပူပြီးမုန်းလာတယ်ဖြစ်မှဖြစ်ရလေဗျာကျွန်တော်ဖြင့်ကြားလို့သာယုံရတယ်သိပ်မယုံချင်ဘူးရှာလော့ဟုန်းကဖာဂူဆန်ရဲ့ဇနီးဘက်ကိုလှမ်းကြည့်ပြီးကျုပ်ပြောတာမှန်တယ်တော့ဟုတ်လားညီမကြီးအမျိုးသမီးဟာခေါင်းအုံမှာမျက်နှာအပ်ရဲတရှုပ်ရှုပ်ငိုနေပါတယ်ဒီနောက်သူ့ယောက်ျားဘက်ကိုလှည့်ကြည့်ပြီးရှင့်ဝင်ကျွန်မဘယ်နဲ့လို့ဒီစကားပြောရမလဲရှင်ရှင့်အစားကျွန်မချိတ်မိပြီးခံခဲ့ပါတယ်တနေ့မှကျမမပြောဘဲအမှန်ကိုတိလာမှာပါဆိုပြီးကျမစောင့်နေတယ်။ဟောဒီယာဆုံတော့ကြည့်ရတော့အချားမြင်ရလို့လားမသိဘူး။သူအားလုံးသိပါတယ်လို့စာရေးပေးလိုက်တော့မှပဲကျမသိပ်ဝန်းတာရတာ။ရှာလော့ဟုန်းကထိုင်ရာမှထရက်ပြီးဂျက်ကီကိုပင်လယ်ခရီးတစ်နှစ်လောက်လွှတ်လိုက်ရင်ကျမကြီးပြန်ကောင်းလာမယ်ထင်ပါတယ်။ကျုပ်မရှင်းတာတစ်ခုပဲရှိတယ်။ဂျက်ကီကိုခင်ဗျားရိုက်တာနှက်တာလဲကျုပ်နားလည်နိုင်ပါတယ်။ကလေးအမေဆိုတော့ကိုသားကလေးကိုလာလို့တာဘယ်သီးခံနိုင်မှာမလဲ။ခုနှစ်ရက်အတွင်းမှာဘလို့လုပ်ပြီးကလေးလေးကိုဒီတိုင်းထားပစ်ခဲ့ရတယ်ဆိုတာတော့ကျွန်တော်မစင်းစားတတ်ဘူးခင်ဗျားလက်ထဲမှာကလေးမရှိတော့ဂျက်ကီကကလေးကိုဒုက္ခပေးမှခင်ဗျားမစိုးရိမ်ဘူးလားကျမမစ္စစ်မီဆန်ကိုအကုန်ပြောပြီးပါပြီရှင်သူအားလုံးသိပါတယ်အင်းလေကျုပ်ထင်တော့ထင်သားပဲဖာဂူဆန်ကအိယာဘေးမှာရက်ရင်စကားမပြောနိုင်ပဲစွန့်အားသွားလျက်ရှိပါတယ်ပြီးမှသူ့မိမရှိရာကိုလက်နှစ်ဖက်ကိုစန့်တန်းထားလျာစန့်တန်းထားတဲ့လက်နှစ်ဖက်ဟာလည်းတုံရင်လျက်ရှိပါတယ်ရှာလော့ဟုန်းကတော့ဒေါက်တာဝက်ဆန်ကိုလေတံခတ်တူတူနဲ့အိုက်စေးရေကျုပ်တို့တော့ပြန်ဖို့အချိန်ကောင်းပဲဗျာသူတို့ကိစ္စတော့သူတို့ဘာသာသူတို့ဖြေရှင်းကြပါစေတော့ဗျာရှာလော့ဟုန်းကတကားကိုနောက်ပြန်ပေးရင်ပြောလိုက်ပါတယ်ဒီအမှုနဲ့ပတ်သက်ပြီးဖော်ပြရန်ကျွန်ုပ်မှနောက်ထပ်စာတစ်စုံသာရှိပါတယ်ထို့စာဟာအီမတ်တန်အစမှဖော်ပြခဲ့တဲ့စာကိုပြန်ကြားတဲ့အနေနဲ့ရှာလော့ဟုန်းပြန်ရေးလိုက်တဲ့စာဖြစ်ပါတယ်စာကတော့အောက်ပါတိုင်းပဲဖြစ်ပါတယ်ဘေကာလန်နိုဝင်ဘာ21ရက်ကိစ္စသွေးဆုပ်ပုတ်ကောင်များကိစ္စ19ရက်နေ့စွဲဖြင့်ပေးပို့လိုက်သောလူကြီးမင်းဤစာအရလူကြီးမင်းဤအမှုတွေများဖြစ်သောဖာဂူဆန်နှင့်မီဝါဟက်လက်ဖက်6ပွဲယုံမှမစ္စတာဖာဂူဆန်ဤကိစ္စကိုစုံစမ်းပြီးနောက်ပြည်လည်အောင်ဖြေရှင်းပြီးဖြစ်ကြောင်းအကြောင်းကြားအပ်ပါသည်ကျေးဇူးတင်စွာဖြင့်တစ္ဆာရှိသောရှာလော့ဟုန်းထိုကဲ့သို့ဖြစ်ပါသည်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရှာလော့ဟုန်းနှင့်သွေးဆုပ်ပုတ်ကောင်လို့အမည်ရတဲ့ဘာသာပြန်ပရာလောကဆုံးတော့ဇလန်လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျ။အားပေးနှားဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ။